ျွန်တော်နဲ့အတူတူเนาะအားလုံးကပ္ပူချန်ခန်းကြီးနှစ်ကိုအားလုံးလှမ်းပေးပါကပ္ပူချန်ခန်းကြီးနှစ်အခန်းငယ်၄နဲ့၅ကိုအတူတူဖတ်ရအောင်အခန်းငယ်၄နဲ့၅ရောက်ပြီဆိုရင်အားလုံးကိုတူတူပါကြည့်စေချင်တယ်ဤအကြောင်းအရာကထာဝရရှင်ဘုရားသခင်သည်ကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတော်မူသောနေ့ဟန်ဆင်းရာကာလ၌ကောင်းကင်ရဲ့မြေကြီးအထုပ်ပတိဖြစ်သည်အထုပ်ပတိပေသည်မြေ၌လေယာပြိုးပင်မပေါက်မီလေယာ၌စပါးပင်မကြီးပွားမီအပင်ရှိသမျှတို့ကိုဖန်ဆင်းတော်မူ၏ထိုကထာဝရရှင်ဘုရားသခင်သည်မြေပေါ်၌မိုးကိုရွာစေတော်မူသည်မြေ၌လုတ်တော်သူလည်းမရှိသေးသည်ဖြစ်၍ဒီဟာလေးအရင်ရေးကြည့်တယ်ဘုရားကမြေ၌လေယာပြိုးပင်လေးမပေါက်မီတဲ့စပားတွေလည်းမကြီးပွားမီဘုရားကအပင်တွေကိုဖန်ဆင်းထားတယ်အဲ့မဲ့ဘုရားကဘာမလုပ်ဘူးလဲဆိုတော့မြေကြီးပေါ်မှာမိုးမရွာဘူးဘာဖြစ်လို့မိုးမရွာဘူးလဲဆိုတော့မြေကြီးမှာအလုံးလုံးမဲ့သူမရှိသေးတဲ့အတွက်မြေကြီးမှာ harvest ရိတ်သိမ်းခြင်းပေါ့အဲ့ဆိုရိတ်သိမ်းခြင်းကဘာနဲ့ပတ်သက်မှုရှိလဲဆိုတော့မိုးရွာတွန်းလောင်းခြင်းနဲ့ပတ်သက်မှုရှိအဲ့ဒီရိတ်သိမ်းခြင်းမလာခင်မှာဘုရားရှင်ကဘာလို့သူအရင်ဆုံးသူပြင်ဆင်ရလဲဆိုတော့လူကိုသူအရင်ပြင်ဆင်ရဘုရားသခင်ကအခုဒီနေ့ကျွန်တော်နှုတ်ကပတ်တော်ခေါင်းစဉ်ကခေါင်းပါသောနေ့ရက်ကိုအဆုံးသတ်ခြင်းဘဝမှာဘယ်နှယောက်ကခေါင်းပါမှုတွေနဲ့ဆက်သွားကြတယ်။ဘဝမှာငွေကြေးမလုံမလောက်မှုတွေနဲ့ဘယ်နှယောက်ကဆက်သွားကြတယ်။သူတို့ဖြစ်ကျွန်တော်တို့ဒီနေ့ရက်ကာလဟာနောက်ဆုံးသောကာလဖြစ်တဲ့အတွက်လူတိုင်းဟာတကယ့်ကိုခေါင်းပါမှုတွေကိုကြုံတွေ့နေရတယ်။ငွေကြေးဆိုင်ရာအကျက်အတည်းအခက်အခဲပြဿနာတွေကိုရင်ဆိုင်ရ။စီးပွားရေးနဲ့bankrupt ဖြစ်တဲ့အရာတွေအများကြီးကိုကြုံရတယ်အဲ့ဒီနေ့ရက်ကြီးကိုသင်အောင်မြင်ခြင်းတယ်အားလိုက်ကြီးကိုသင်ကြော်လွားနိုင်ပြီးတော့သင်ဘဝရဲ့ life မှာဒါကြီးမရှိတော့ဘူးနိုင်ငံသားမှာအလုပ်လုပ်တဲ့သူဆိုလဲတော့အခုဆိုမလေးရှားနိုင်ငံကကိုဗစ်ဖြစ်လိုက်လော့ဒ်ဒေါင်းချလိုက်လူကြီးပြန်ရော့လိုက်အလုပ်တွေပြန်ဖွင့်လိုက်ပြန်တက်လာလိုက်ပြန်ပိတ်လိုက်သူကနဲ့သူကလေပတ်နေတာမနစ်သေးရပဲခုထိသူမပြီးတော့ဟာနဲ့ကျွန်တော်တို့ဟာနိုင်ငံရဲ့စီးပွားရေးပညာရှင်တွေကဘယ်လိုစီစဉ်မလဲ။ကျမ်းမာရေးဌာနကဘယ်လိုမျိုးစီစဉ်မလဲ။ကမ္ဘာမှာကျွန်တော်တို့ဘဝရဲ့အဓိကရန်သူအစ်စ်ကဘာလို့လဲဆိုရင်တခိုးဒီခိုးခြင်းတတ်ခြင်းဖြစ်စည်းခြင်းကလာတဲ့ရန်သူဖြစ်တယ်။ဘုရားသခင်ရဲ့ဗိတ်သိမ့်ခြင်းတပားတည်းကပဲဒီရန်သူကိုအနိုင်ယူနိုင်တယ်။ကျမ်းစာကဒီလိုပြောတယ်ပေတရုကိုယေရှုကထိုအသင်းကိုမရဏနိုင်ငံရဲ့တကားမနိုင်ရဘူးလေ။ဘသူလဲဆိုတော့ထိုအသင်းတော်ကိုမရဏနိုင်ငံရဲ့တကားမနိုင်ရအောင်။အသင်းတော်ဆိုတာဘသူလဲ။ခရစ်တော်အထဲမှာမွေးဖွားလာတဲ့သူတွေ။တန်ရှင်းသောဝိညာဉ်တော်ကျင့်ကွတဲ့သူတွေ။ဖျားနဲ့သွာလာတဲ့သူတွေ။ခရစ်တော်ကိုကောင်းကောင်းသိတဲ့သူတွေ။ယေရှုကပေတရုကိုပြောတယ်မင်းအခုသိတဲ့ဖွင့်ပြချက်ကခမဲတော်ထံကလာတာ။မင်းအသွေးသားမင်းကိုဖော်ပြတာမဟုတ်ဘူးတန်ရှင်သောဝိညာဉ်တော်ကမင်းကိုဖော်ပြတာအမေဖျားသခင်ကိုကောင်းကောင်းသိတဲ့သူဝိညာဉ်တော်နဲ့အဆက်အသွယ်ရှိတဲ့သူဖျားနဲ့အဆက်အသွယ်ရှိတဲ့သူအဲ့ဒီလိုဗိတ်သိက်ရှိတဲ့သူကဘာမဖြစ်ဘူးလဲဆိုတော့ကျမ်းစာကပြောတယ်မရဏနိုင်ငံရဲ့တကားဘာလဲမရဏနိုင်ငံရဲ့တကားဆိုတာမရဏနိုင်ငံရဲ့ဝိညာဉ်စုနတ်ဆိုးတွေအဝင်အထွက်လုပ်တဲ့ဒီတကားပေါက်တွေကျွန်တော်တို့ဘုရားဝါးညို့ခြင်းနဲ့အရာပဲမရဏနိုင်ငံဟာကျွန်တော်တို့ကိုဘယ်တကားပေါက်နဲ့ပဲလာလာကျွန်တော်တို့အနိုင်မရနိုင်ပါဘူး။ပြောပြဿနာတွေကဘာမှမာနတ်လုတ်တဲ့အလုပ်တွေကတော့ပျောက်သွားမှာမဟုတ်။ဒါပေမဲ့အဲ့ဒီမာနတ်လုတ်တဲ့အလုပ်တွေကိုအနိုင်ယူနိုင်တဲ့တကူကိုဖျားပေးချင်တာ။မာနတ်လုတ်နေတဲ့လုတ်ရက်တွေကိုတနာတယ်လို့ပြောနိုင်တဲ့နေ့ရက်ဘဝကိုတင်ဖျားသခင်ကပို့ဆောင်ချင်တာ။မာနဲ့လုံနေတဲ့ပြဿနာတွေအတွက်အရန်စိတ်ဒုက္ခရောက်ပြီးတော့စုပတ်တောင်းနေရတဲ့ဘဝစိတ်တကြနေရတဲ့ဘဝဘုရားရှင်းဆိုင်စေချင်တာမဟုတ်ဘူးအဲ့ဒီနေ့ရက်တွေကို
ဒီဟာငါ့အတွက်တေးသေးလေးပါဒီအရာငါအောင်နိုင်ပါတယ်ဆိုတဲ့နေရက်ကိုဖျားပို့ဆောင်ခြင်းတာဒါကြောင့်မရဏနိုင်ငံဟာမင်းကိုမနိုင်ရဘူးတဲ့ပေတရုကိုယေရှုကပြောတာမရဏနိုင်ငံဒီတော့ကျွန်တော်တို့ဘုရားရဲ့ပြီးပြည့်စုံတဲ့ခေါင်းပါတဲ့နေရက်ကိုအဆုံးသတ်ဖို့ကကမ္ဘာမှာခေါင်းပါခြင်းပပျောက်သွားတဲ့နေရက်မဟုတ်ဘူးခေါင်းပါတဲ့နေ့ရက်တွေပိုတိုးလာတော့မယ်ပိုများလာတော့မယ်ခေါင်းပါမှုတွေကအချိန်တက်လာတော့မယ်အဲ့ဒီအရာတွေအားလုံးကိုဖယားသခင်ကရက်ပေးမှာမဟုတ်ဘူးဖယားသခင်ကအဲ့ဒီအရာတွေလုံနေတယ်ဖယားလည်းမဟုတ်ဘူးအဲ့ဒါတွေကိုလုံနေတာမာနဲ့လုံနေတာဒါပေမဲ့ဒီကာလဟာမာနဲ့အခွင့်ရတဲ့ကာလယေရှုခရစ်တော်ဒီမြေကြီးကိုမကြွမချင်းသူအခွင့်ရအောင်ပါဖယားကိုတော့ရက်ခိုင်းတဲ့အခါမှာဖယားကဒီအချိန်ဟာမာနဲ့လုံနေတာဖယားကရက်လို့ရပေမဲ့မာနဲ့ကပြန်လုံပါဖယားသခင်လုံးဝမြေကြီးပေါ်မှာဒဇက်တော်မှာစာရန်မာနဲ့လှုပ်တဲ့အလုပ်တွေကိုဒဇက်မှမြေကြီးပုံမှာမထားတော့တဲ့နေရက်ကယေရှုကိုယ်တိုင်ဒီမြေကြီးကိုပြန်ရောက်လာတယ်နေ။ဒါပေမဲ့ကျွန်တော်တို့အခုကယေရှုပြန်မကြွသေး။ဒါပေမဲ့ကျွန်တော်တို့မှာ anointing ရှိတယ်။ဒိတ်သိမ့်ရှိတယ်။ဒီနေ့မှာကျွန်တော်တို့သိရမယ့်အရာဒီဒီခေါင်းပါတဲ့နေရက်ငါဘဝရဲ့ခေါင်းပါတဲ့နေရက်ကိုငါဘလို့အဆုံးသတ်မလဲ။ငါဘဝရဲ့ခေါင်းပါတဲ့နေရက်ကိုငါဘလို့အောင်မြင်အောင်လုပ်မလဲ။ကျမ်းစာထဲမှာရှိတဲ့သူတွေရောခေါင်းပါမှုတွေကြုံဘူးသလား။ကျမ်းစာထဲမှာရှိတဲ့သူတွေရောအဲ့ဒီခေါင်းပါမှုတွေရဲ့ဒဏ်ရိုက်ခတ်တဲ့ဒဏ်ကြီးကိုဘလို့အလူးလဲခံခဲ့ရတယ်လဲသူတို့ဘလို့အောင်မြင်ခဲ့တယ်လဲသူတို့ဘလို့ကြော်လွားခဲ့တယ်လဲကျွန်တော်တို့ဟာကျွန်တော်တို့ရဲ့ငွေကြေးဆိုင်ရာလားအစားအသောက်ပိုင်းဆိုင်ရာလားဘဝရဲ့ခေါင်းပါတဲ့နေရက်တွေကိုသင်အဆုံးသတ်ခြင်းလဲဆိုရင်ကျွန်တော်တို့ဒီနေ့နှုတ်ကပတ်တော်ဟာသင်အတွက်ဘုရားသခင်ပေးမယ့်ဉာဏ်ပညာ advanced knowledge ဖြစ်ပါတယ်ပုံမှန်ကျွန်တော်တို့သင်ပြီးပါပြီခေါင်းပါခြင်းကိုအောင်မြင်ခြင်းတို့အနိုင်ယူခြင်းတို့ကျွန်တော်လည်းရှေ့ရက်ဒီမှာများစွာသောနှုတ်ကပတ်တော်ဝင်ငှခဲ့တယ်။ဒါပေမဲ့ဒီနေ့မှာတော့ဘလို့အဆုံးသတ်မလဲ။နော်ဒီအရာထပ်မဖြစ်တော့အောင်ထပ်မဖြစ်တော့အောင်ကျွန်တော်ဘလို့အဆုံးသတ်မလဲ။အနိုင်ယူတဲ့ကျွန်တော်တို့အောင်မြင်တဲ့ဒါပေမဲ့ကျွန်တော်တို့အဆုံးမသတ်ခဲ့တဲ့အတွက်ပြန်ရောက်လာတယ်။ဂေါလိယက်ဒါဝိဒ်နဲ့ဖိုက်ရတယ်။ဒါပေမဲ့ဂေါလိယက်ကိုပဲဒါဝိဒ်ကတတ်ခဲ့တာ။ဂေါလိယက်မှာညီအကိုနောက်ထပ်၄ယောက်ရှိတယ်အဲ့ဒီ၄ယောက်ကိုဒါဝိဒ်ရဲ့တပည့်တွေကအပြတ်ရှင်းပလိုက်တယ်။အဲ့ဒီ၅ယောက်စလုံးမြေကြီးပေါ်ကပျောက်ပြီးတဲ့နောက်ပိုင်းမြေကြီးပေါ်မှာနောက်ထပ် giant တကောင်မှမရှိတော့။အဲ့ဒီ giant ၅កောင်လဲတေလဲတေရောစာရန်ကစိတ်ဆိုးပြီးတော့ဒါဝိဒ်ကိုလာတွေ့တော့တယ်။ဒါဝိဒ်ကိုစပြီးတော့ပြဿနာရှာတော့တယ်။ဒါဝိဒ်ကိုစပြီးနှောက်ရတော့တယ်။ဘာဖြစ်လို့ဆိုတော့စာတန်ဘာကြောင့်စိတ်ဆိုးလဲဆိုတော့ဒါဝိဒ်နဲ့ဒါဝိဒ်ရဲ့အဖွဲ့သားတွေဟာစာရန်မာနဲ့ရဲ့မျိုးစေ့ဖြစ်တဲ့ကျမ်းစာထဲမှာကပောက်ချင်း3အငယ်145မှာဘယ်လိုပြောလဲဆိုတော့မွေယိုဒီလိုပြောတယ်မင်းရဲ့အမျိုးအနွယ်နဲ့အရိပ္ပယစာရန်ရဲ့အမျိုးအနွယ်စာရန်မာနဲ့ရဲ့အမျိုးအနွယ်ဖြစ်တဲ့ဒီ giant တွေဂေါလိယက်တို့လိုပုံကူတွေဒါဝိဒ်တို့အဖွဲ့တွေကမြေကြီးပေါ်မှာဘာလုပ်ပလိုက်လဲဆိုတော့အဆုံးသတ်ပလိုက်တယ်ဣသရေလလူမျိုးတွေကဒီဂေါလိယက်တို့မျိုး giant တွေကိုတတ်ခဲ့တယ်ဒါပေမဲ့အဆုံးမတတ်နိုင်ခဲ့ဘူးအမေဒါဝိတ်ကမလုပ်လိုက်လေဒီ giant တွေကိုအဆုံးသတ်ပလိုက်တယ်ဒီနေ့မှာတင်ပွားရဲ့ giant တွေတင်ပွားကိုစိန်ခေါ်နေတယ်တင်ပွားကိုစိတ်တကြစေတယ်တင်ပွားကိုဝမ်းနဲ့ချီခွဲစေတယ်ဒီ giant တွေကိုအဆုံးသတ်မဲ့နေရဖြစ်တယ်လို့ကိုကိုကိုကြေညာရအောင် hallelujah amen နောက်တစ်ဖန်ကငိုကြွေးစရာအကြောင်းမရှိ hallelujah နောက်တစ်ဖန်ကစိတ်တကြစရာအကြောင်းမရှိဘာလို့ငါဒီနေပဲဟိုငါအောင်မြင်ရုံမဟုတ်ပဲနဲ့ငါဒီပြဿနာကြီးကိုအဆုံးတတ်တော့မယ်ငါဘုရားမှာမလုံလောက်မှုတွေကြက်တဲမှုတွေကြုံလာတော့မယ်အခက်ခဲတွေပေါ်မှာစိုးရင်ပူပန်မှုတွေဘယ်သူကဒါကိုကင်ွယ်ပေးမှလဲဘယ်သူကပြုပြင်ပေးမှလဲလှုပ်ဆောင်ပေးမှလဲဆိုပြီးမျောနေရတဲ့ဘုရားမဟုတ်တော့ဘဲနဲ့ငါဘေးအလဲမှမဆိုရင်ငါအောင်မြင်နိုင်တယ်ငါဘေးအလဲမှမဆိုကြော်လွားနိုင်တယ်ဘာဖြစ်လို့ဆိုတော့အဲ့ဒါတွေကိုငါဘုရားမှာမရှိတော့ဘူးငါအဲ့ဒါတွေကိုအဆုံးတတ်ပလိုက်ပြီဆိုတော့နေ့ရက်ကိုဘုရားရှင်သင်ကိုပို့ဆောင်ခြင်းနဲ့ hallelujah hallelujah ဒီတော့ဘာကြောင့်မြေကြီးမှာခေါင်းပါခြင်းရောက်လဲဘာကြောင့်မြေကြီးမှာခေါင်းပါခြင်းရောက်လဲကျမ်းစာတွေကဥပမာနဲ့ပြောရင်မိုးမယွာတဲ့အတွက်မြေကြီးမှာခေါင်းပါခြင်းရောက်လာတယ်မိုးမယွာတဲ့အတွက်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး7အငယ်1မိုးမယွာတဲ့အတွက်အေလိယကကြင်ညာတယ်မိုးမယွာတော့ဘူးလို့ကြော်ညာတယ်အေလိယဖယားသခင်ရဲ့နှုတ်ကပတ်တော်ကအေလိယားစီကိုအရင်ရောက်လာတယ်။မြေကြီးမှာဘာမှဖြစ်တော့ဘူးလေ။မိုးမယွာတော့ဘူး။မြေကြီးမှာအစာခေါင်းပါခြင်းရောက်လာတယ်။
ဘယ်နှစ်နှစ်အစာခေါင်းပါမလဲဆိုတော့3နှစ်နဲ့6လပတ်လုံးအစာခေါင်းပါမယ်တဲ့ညီကြီးမာလေးစီးပွားရေးအပြောင်းလဲတွေဘယ်လိုဖြစ်မလဲဘယ်လိုစီစဉ်ရောက်လာမလဲကစီးပွားရေးပညာရှင်တွေအရင်မကြင်ညာခင်ပရော့ဖက်တွေကအမြဲတမ်းအရင်ကြင်ညာတယ်။အဲကြောင့်တင်းရဲ့ဘာကို follow up လုပ်ဖို့လိုလဲဆိုလို့ရှိရင်အမြဲတမ်း follow လုပ်ဖို့လိုတယ်။အဲ့ဒါပါလဲဆိုဖျားလူတွေဒီနေ့ရက်မှာဘာတွေပြောနေလဲ။အမြဲတမ်းအရေးကြီးတယ်။ပဝင်းကျင်မှာဘာတွေပြောနေလဲ။သတင်းစာထဲမှာဘာတွေပြောနေလဲထက်ဖျားသခင်ရဲ့အတန်တော်ဒီနေ့မှာပရော့ဖက်တွေအားဖြင့်ဖျားလူတွေအားဖြင့်ဖျားရဲ့နှုတ်ကပတ်တော်အားဖြင့်ဒီနေ့ဖျားဘာပြောနေလဲဘဝမှာမပြတ်တမ်းနားထောင်နေဖို့လိုတယ်။အချို့တွေက survive မလုပ်နိုင်ဘူး။ဘာကြောင့်လဲဆိုတော့ဖျားအတန်တို့မှာပြတ်သွားတယ်။ဖျားအတန်ကကျွန်တော်တို့ရှူနေတဲ့ကျွန်တော်တို့ရဲ့လေပဲ။ဖျားရဲ့နှုတ်ကပတ်တော်ကကျွန်တော်တို့ရဲ့အသက်ပဲ။ဒီနှုတ်ကပတ်တော်ကကျွန်တော်တို့ရဲ့အသက်ပဲ။နှုတ်ကပတ်တော်ရှူတာပြတ်သွားရင်သင်ဟာအောက်ဆီဂျင်ပြတ်သွားပြီ။ကျွန်တော်နှုတ်ကပတ်တော်ကဒီနေ့ဘာပြောနေလဲ။အဲ့တော့ခေါင်းပါခြင်းအရင်မလာခင်ဖျားအေလိယောအရင်ဖွင့်ပြတယ်။ရည်လွမ်းမှုချင်းမလာခင်ဖခင်တော်အေးကိုအရင်ဖွင့်ပြတယ်။မြေကြီးပေါ်မှာဘယ်လူတူတယောက်ကိုမှမဖွင့်ပြပဲဖခင်ဘလိုင်းကြီးလောက်တာတခုမှမရှိဘူး။မရှိဘလိုင်းကြီးလောက်တာဖခင်သခင်တခုမှမလုပ်ဘူး။ဘယ်လူတူတယောက်ကိုမှမဖွင့်ပြပဲ။ယနေ့တင်မြင်နေတဲ့ပြဿနာရဲ့အစလေနှုတ်ကပတ်တော်ရဲ့ဇန်နဝါရီမှာဘာဟောခဲ့လဲဆိုရင်နှုတ်ကပတ်တော်တွေနဲ့ဒီဇင်ဘာမှာဘာဟောခဲ့လဲဇန်နဝါရီမှာဘာဟောခဲ့လဲဇန်နဝါရီနောက်ဆုံးအပတ်မှာဘာဟောခဲ့လဲတင်နားထောင်ရင်ဖះကြိုပြောပါလားဆိုတာတင်သိပါလိမ့်ဖះသခင်ဟာအမြဲတမ်းမပြောဘဲနဲ့ဘယ်တော့မှနိုင်ငံရဲ့ဘေးကဘာရဲ့ဘေးကိုဖះဘယ်တော့မှခွင့်မပြုဘူးသူ့လူတွေကိုသူအရင်ဆုံးစပြောတယ်ဒါကြောင့်တင်ဘောမှာဘာမပြတ်ဖို့လို့လဲနှုတ်ကပတ်တော်နဲ့အဆက်အသွယ်လုံးဝမပြတ်ဖို့လို့အပ်တယ်ဟာလေလုယာနောက်ကပတ်တော်နဲ့အဆက်အသွယ်မပြတ်ပါစေနဲ့ဒီတော့ကျမ်းစာထဲမှာခေါင်းပါခြင်းအေလိယလက်ထက်မှာအစာခေါင်းပါတယ်ဘုရားအေလိယကိုအရင်ပြောတယ်ဘုရားသခင်ကနောအေလက်ထက်မှာရေလွှမ်းမှုချင်းရောက်လာတယ်နောအေကိုအရင်ပြောတယ်သောတုံနဲ့ဂေါ်ဘောရာကိုဖျက်ဆီးမယ်အာဗြဟံကိုအရင်ပြောတယ်ဘာရောက်လာရောက်လာသူကအရင်ဆုံးသူ့လူတွေကိုအရင်စကားပြောတယ်ဗျာ။ကျွန်တော်ဟာကြုံလာရတော့မယ့်နေ့ရက်သေးကိုဖះအတန်မပါဘဲနဲ့လုံးဝမသွားပါနဲ့။တင်ပေါ်ရဒီတစ်နှစ်တာလုံးဖះအတန်နဲ့ပဲဆက်သွားမယ်။အဲ့ဆိုဘာဖြစ်ပြီလဲ။လုံးကြုံပြီပဲ။အဲ့ဒါအေလိယကိုဖះခေါင်းပါမယ်လို့ပြောတဲ့အခါမှာမင်းဒီခေါင်းပါတဲ့ကာလမှာတော့အစာရှောင်နိုင်ဖို့လေ့ကျင့်တာလို့မတင်လာဘူးဗျာ။အေလိယဒီခေါင်းပါတဲ့ကာလမှာငါနှုတ်ကပတ်တော်တိတ်ချာနားတော်ငါနှုတ်ကပတ်တော်ကမင်းကိုကျွေးမဲ့နေရာကိုအမြဲတမ်းပို့ပေးမယ်အဲ့ဒါခေါင်းပါမှုလေးရောက်လာတော့အေလိယကိုဖခင်ကပြောလို့ဆိုအေလိယခေရိတ်ချောင်းသွားမယ်တဲ့အဲ့ဒီခေရိတ်ချောင်းမှာမင်းကိုကြီးအတွေကိုကျွေးဖို့အတွက်ငါမှားထားမယ်တဲ့ဟာလေလုယာကျွေးမဲ့လူမရှိရင်တော့ဖခင်ကရှိတဲ့ဟာတွေအကုန်မှားထားတတ်တယ်ဒါနဲ့ကြီးအတွေကြီးအဆိုတာလေကျမ်းစာထဲမှာမနေ့ကကျွန်တော်လည်းနှုတ်ကပတ်တော်ဝင်ငှတယ်။ကြီးအရဲ့အတိပယ်ကနတ်ဆိုးကိုပုံဆောင်တယ်။နောအီတင်မောထဲမှာငှက်နှစ်ကောင်လွှင့်လိုက်တဲ့လွှတ်လိုက်တဲ့အထဲမှာတကောင်ကကြီးအတကောင်ကဂျိုးငှက်။တကောင်ကနတ်ဆိုးကိုပုံဆောင်တယ်တကောင်ကဝိညာဉ်တော်ကိုပုံဆောင်တယ်။ဒါကြောင့်ဘုရားကလေတစ်ခါတစ်ခါမှာကျွန်တော်တို့ကောင်းကြီးပေးခြင်းရင်ရန်သူတွေကနေတဆင့်ကောင်းကြီးပေးတယ်။ဘုရားကျွန်တော်တို့ကောင်းကြီးပေးရင်ကျွန်တော်တို့ရဲ့ရန်သူကနေပြီးတော့ကျွန်တော်တို့ကောင်းကြီးလာပေးတာမျိုးဖခင်ကလုပ်တတ်တယ်။အခုဒီနေ့ရက်ကာလမှာဆရာကျွန်တော်ရဲ့ခေါင်းပါမှုတွေကိုကျွန်တော်ဘယ်လိုအဆုံးသတ်မလဲ။ကမ္ဘာမှာလည်းတကယ်ရိုက်ခတ်မှုအမျိုးမျိုးလာပြီ။နိုင်ငံရဲ့အုပ်ချုပ်သူတွေကိုယ်တိုင်ကမ္ဘာမှာရှိတဲ့နိုင်ငံအုပ်ချုပ်နေတဲ့သူတွေကိုယ်တိုင်ပဲလေဘယ်လိုရက်ကတော့မလဲမသိဘူး။ COVID-19 တော့တို့ဘယ်လိုရက်မှန်းမသိဘူး။ဒါတော့မှအသေးဆုံးဟာလွတ်လိုက်တာဗျာတကယ်။လူတစ်မျိုးနဲ့တစ်မျိုးတနိုင်ငံနဲ့တနိုင်ငံရံဘတ်ပြူကြလိမ့်မြည်မလာသေးဘူးအရဲရဲတို့၌ကာလနာများပြားခြင်းဒါအဆမ်းပဲရှိသေးတယ်ရောက်လာပြီအရဲရဲတို့ကာလနာများပြားခြင်းအစာခေါင်းပါခြင်းဖြစ်မယ်လို့ပြောပြီးသားဒါဆိုရင်ဒီနေပယ်ကြီးကိုကျွန်တော်တို့ဟာဖျားသခင်ကဒါကြီးကလာတာနည်းနည်းပဲရှိသေးတယ်ကဘာမှာရှိတဲ့ပညာရှင်တွေမရက်နိုင်တော့ဘူး
စေပညာရှင်တွေတီထွင်နေမရက်နိုင်တော့ဘူးဒါနည်းနည်းပဲရှိသေးတယ်ဒီအရာရဲ့ effect ကကျွန်တော်တို့ရဲ့နေ့စဉ်စာဝင်နေရေးတွေလည်းထိခိုက်တယ်ဆိုတာသိတယ်စာဝင်နေရေးတွေလည်းထိခိုက်တယ်အလုပ်တွေကိုထိခိုက်တယ်ဟာအိမ်မက်တွေမှတ်ထားတာငါတရက်ကျရင်ဘယ်လို millionaire ဖြစ်လာမလဲဆိုတော့အဲ့အိမ်မက်တွေတောင်မှရိုက်ချိုးခံရတဲ့ပုံစံမျိုးတင်ကြုံနေရလိမ့်မယ်ငါဒီတစ်နှစ်လုံးဘယ်လောက်ပတ်စံရှာမလဲဆိုတော့အိမ်မက်တွေရိုက်ခံရိုက်ချိုးခံရတဲ့ဟာမျိုးတင်မြင်နေရလိမ့်မယ်ဒါပေမဲ့အဲ့ဒီအရာတွေအလဲမှာအဖြေကပညာရှင်တွေဘယ်လိုမျိုးစီစဉ်နေလဲမဟုတ်ဘူးအဲ့ဒီအလဲမှာဘုရားသခင်ရဲ့စကားဟာအဖြေဖြစ်တယ်ဘုရားကဘာလို့လဲဆိုတော့မင်းကကြီးအားတွေကျွေးဖို့မှာမယ်ကြီးအားဆိုတာအမြဲတမ်းရန်သူကိုပုံဆောင်တယ်နတ်ဆိုးကိုပုံဆောင်တယ်ဘုရားသခင်ကအကျွန်ုပ်တို့ရန်သူတို့အရှိမအကျွန်ုပ်ဖို့စပွဲကိုခင်းတယ်ဘုရားဖြစ်တယ်အဲကုတုလူတွေရဲ့စီးစိမ်ကိုဣသရေလလက်ထဲကိုလွှဲပြောင်းပေးတယ်ဘုရားရှင်ဖြစ်တယ်ဟာလေလုယာယောရှဖတ်မင်းကြီးကိုစစ်လာတိုက်တဲ့ရန်သူတွေရဲ့လက်ထဲကရွှေငွေတစားတွေကိုယောရှဖတ်မင်းကြီးတို့ယူဒလူတွေရဲ့လက်ထဲကိုလွှဲပြောင်းပေးတဲ့ဘုရားဖြစ်တယ်။ကမ္ဘာမှာရိုက်ခတ်မှုအမျိုးမျိုးတော့ရောက်လာလိမ့်မယ်။ဒါပေမဲ့အဲ့ဒီအလဲမှာဘုရားရှင်ကျွန်တော်ကဘလို့ခေါင်းပါမှုကိုအဆုံးတတ်နိုင်မှာလဲဆိုတဲ့အဖြေကဒီကာလမှာဘုရားရှင်ကဘာလို့ပြလိုက်မှာလဲဆိုရင်အပြစ်ရှိတဲ့လူတွေရဲ့စီးစိမ်ကိုဖြောင်းမတ်တဲ့လူတွေရဲ့လက်ထဲကိုလွှဲပြောင်းပေးတဲ့ကာလဖြစ်တယ်။ဘုရားအသင်းကိုကောင်းချီးပေးဖို့အတွက်မိုးကောင်းကင်ပရင်ပေါက်ကိုမဖွင့်ပေးဘူး။ဖះအသင်းကိုကောင်းကြီးပေးဖို့အတွက်ကောင်းကင်ကနေပြီးတော့ကောင်းကင်တမန်ကိုလှုပ်ပြီးတော့မတည်လာပေးဘူးဖះအသင်းကအသင်းကိုကောင်းကြီးပေးဖို့အတွက်မြေကြီးမှာရှိတဲ့အရာကို transfer လုပ်ပေးမယ်ဒါကြောင့်ကဘာမာလေးသူကစံစာထဲမှာ transfer တွေအားလုံးကဘေးချိန်မှာဖြစ်လဲဆိုတော့ crisis တွေမှာပဲဖြစ်တယ်ခါနန်ပြည်မှာ crisis ရောက်လာတယ်အာဗြဟံလက်ထဲကိုဖာရောဘုရင်ရဲ့ရွှေတွေရောက်သွားခေါင်းပါချင်းရောက်လာတဲ့ crisis ရောက်လာတဲ့ transfer ဖြစ်သွားတယ်။အားလုံးပြောကြအောင် crisis လာရင် transfer ဖြစ်မယ်။အသိဉာဏ်နေ့ရက်တိုင်းမှာသင်ဟာ crisis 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 ကြားတိုင်းမှာသင်ဘာဖြစ်တော့မလဲ transfer တွေလာတော့မယ်လို့သင်သိထားမယ်။ transfer ဖြစ်တော့မယ်လို့သိထားမယ်။ဘာဖြစ်လို့နေ့စဉ်သင်ရနေတဲ့လစာနေတာသင်ဘုရားတင်ကဒီကာလတွေကိုအဆုံးသတ်စေမယ်ဆိုဘယ်လို့မှသင်အဆုံးသတ်နိုင်မှာမဟုတ်ဘူး။အဖေကဘာလို့မလဲဆိုတော့သင်ဉာဏ်ပညာပေးမယ် crisis အလဲမှာ transfer ဖြစ်မယ်ဉာဏ်ပညာဘုရားသင်ကိုပေးမယ်မျက်နှာသာသင်ကိုပေးမယ်ကောင်းကြီးမင်္ဂလာအဲ့ဒါပဲကောင်းကြီးမင်္ဂလာသင်ကိုပေးမယ်ဘုရားရှင်အဲ့တော့အာဗြဟံလက်ထက်မှာ crisis ရောက်လာတဲ့အာဗြဟံလက်ထက်ကိုဘုရားသခင်က transfer လုပ်လိုက်တယ်ဣဇက်လက်ထက်မှာ crisis ရောက်လာတဲ့ဣဇက်လက်ထက်ကိုဘုရားအဘိမလက်မင်းရဲ့ကြွယ်ဝခြင်းကိုဘုရား transfer လုပ်လိုက်တယ်ယာကုပ်လက်ထက်မှာ crisis ရောက်လာတဲ့လာဘန်ရဲ့စီးစိမ်တွေကိုယာကုပ်လက်ထက်ကိုထည့်လိုက်တယ်။ယောသက်လက်ထက်မှာ crisis ရောက်လာတဲ့ဖာရောဘုရင်ရဲ့စီးစိမ်ကိုယောသက်လက်ထက်ပြောင်းပလိုက်တယ်။ crisis လာတိုင်းမှာဘာလာလဲ transfer လာတယ်။ယန်သူတွေကဣတရီလာလူတွေကိုစစ်တိုက်မယ်လို့ကြေညာတိုင်းမှာဘာရောက်လာလဲဆိုတော့အဲ့ဒီယန်သူရဲ့ကြွယ်ဝခြင်းကဣတရီလာလူတွေလက်ထက်ပြောင်းသွားတယ်။ crisis တိုင်းမှာအများအား transfer ရှိတယ်တင်ဘွားဘုရားသခင်က transform လုပ်ခြင်းနဲ့အပြောင်းလဲလုပ်ခြင်းနဲ့တင်းဆူတောင်းလဲကိုတော့ဒေါ်လာ90လောက်လာစားတိုးပြီးပါဒေါ်လာ100လောက်တိုးပြီးပါတင်းဆူတောင်းလိမ့်မယ်အဲ့ဒါအတင်းကို transform ဖြစ်စေနိုင်အောင်ဘုရားကဘာလုပ်မလဲဆိုအဲ့ crisis အလဲမှာ transfer လုပ်ပေးမယ် hallelujah ဆိုတင်းဘာပြတ်မလဲဆိုဒီကာလမှာငါအရှိမှာ transfer ဖြစ်မဲ့အရာတွေရှိတယ်ငါအဲ့ transfer ဖြစ်မဲ့အရာအတွက်ငါဘလို့ပြင်ဆင်လာငါနှလုံးသားကိုငါဘယ်လိုပြင်ဆင်မလဲငါအသက်တောင်ငါဘယ်လိုပြင်ဆင်မလဲ is really Egypt နိုင်ငံမှာကြုံခံရတယ်မောရှေရောက်လာတဲ့ Egypt တစ်ခုလုံးမှာ crisis ရောက်လာတယ် Egypt တစ်ခုလုံးကမှောက်လဲခြင်းခံရတယ်စီးပွားတွေကျထွက်သွားတယ်ရိုက်ခတ်သွားတယ်တနိုင်ငံလုံးတိုင်ပတ်တယ်ဘာလို့ ਆ မှမသိ crisis ရောက်လာတယ် Egypt လူတွေရဲ့ရွှေတစားငွေတစားအဝတ်တစားကIsrael လူတွေရဲ့လက်ထဲကို transfer ဖြစ်သွားတယ်။ hallelujah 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 transfer ဖြစ်တော့မယ်လို့အားလုံးရဲ့အသက်တာပေါ်မှာကြည်ညာခြင်း။ဒါတင်တဲ့တစ်ခါလေးခါကြရင်ဘုရားသခင်ကကျွန်တော်ရဲ့အလုပ်ကလေးကိုကောင်းကြီးပေးဘုရားတင့်အလုပ်ကိုပြန်ကောင်းကြီးပေးခြင်းမှာမဟုတ်ကောင်းကြီးပေးဖို့အတွက်အစီအစဉ်လုံးဝမရှိဘူး။ဘုရားသခင်ကကျွန်တော်လုပ်ငန်းလေးကိုအဆင်ပြေဖို့အတွက်မားစားဖို့အဲ့ဒါလေးကျွန်တော်တို့ကဘုရားသခင်ပေးမဲ့ကောင်းကြီးကိုပေါင်ခတ်လိုက်တာဖျားတကယ်တော့ဖာရောလက်ထက်ကဟာကိုတင်းလက်ထက်ပြောင်းခြင်းလားအမေဖျားသခင်ကျွန်တော်ရဲ့
အလုတ်ကလေးကိုလေအဆင်ပြေဖို့အတွက်မားစားပါလေအခုကပြိုလဲနေပြီဆရာကြီးရိုင်းလဲနေပြီဘာဆက်လုပ်ရမှမသိတော့အခုကတော်တော်ထိတယ်ဖခင်တကယ်တော့မဟုတ်ဖာရောဘုရင်ရဲ့လက်ထရဟောင်းတက်လက်ထဲကိုပြောင်းပေးကြတာ crisis ဖြစ်တဲ့အချိန်မှာဖခင်ကဖာရောလက်ထရဟောင်းအမြဲတမ်းအစ္စရေးလက်ထဲကိုပြောင်းပေးတယ်သင်မြင်သားမှာလေဆရာကြီးဟိုဟာလေးကပြက်နေပြီဒီဟာလေးကဒုက္ခရောက်နေဒီအလုတ်ကဆက်မတိုးတက်တော့ဒီအရာကဘာဆက်လုပ်ရမှမသိတဲ့အချိန်မှာသင်ကောင်းကောင်းဖခင်မျက်နှာကိုရှာပြီးတော့ဖခင်နဲ့မှန်အောင်ပဲကိုယ့်တက်တာကိုပြင်ဆင်တာအဲ့ဒီ crisis ကာလကြာလိမ့်မယ်ယောသတ်လက်ထက်မှာ crisis ကာလ9နှစ်ကြာတယ်ဒါပေမဲ့ Egypt ရဲ့ကျွယ်ဝခြင်းက Israel ရဲ့လက်ထဲရောက်လာတယ် Egypt ရဲ့ကျွယ်ဝခြင်းက Goshen ကိုရောက်လာတယ်ကျွန်တော်ကျမ်းစာတစ်ပိုက်ဖတ်ကြည့်ခြင်းလေကမ္ဘာဦးကျမ်းမှာကမ္ဘာဦးကျမ်းအခန်းကြီး45မှာကမ္ဘာဦး45မှာ crisis အချိန်မှာသင်အိတ်နေရမှာမဟုတ် crisis အချိန်မှာသင်ကဒုက္ခရောက်နေရမှာမဟုတ်ဘူးအဲ့ crisis ကသင်အတွက် transformation time ပဲအခန်းငယ် ship ကမ္ဘာဦး45တို့ဖြစ်၍သင်တို့ဒီကျွန်ုပ်ကိုဤအရက်တို့ဆေလွတ်သည်မဟုတ်ဘုရားသခင်ဆေလွတ်တော်မူတည်းတဲ့ Egypt ကိုရောက်လာတာညီအကိုတွေမင်းတို့ငါ့ကိုလွတ်လိုက်ကြမို့တကယ်တော့ညီအကိုတွေရောင်းလိုက်တာညီကိုတွေရောင်းစားပေမဲ့ယောသတ်ရဲ့ခံယူချက်ကမင်းတို့လွတ်လိုက်တာမဟုတ်ဘူးလေအဲ့ဒါဖျားပို့လိုက်တာဟာလေလုယာဒီနေ့ဒီအချိန်တွေကဖျားပို့လိုက်တာတဲ့။အဲ့ဒီလိုပို့တဲ့အချိန်မှာဘုရားသခင်ဆေလွတ်တော်မူသည်အကျွန်ုပ်ကိုဖာရောဘုရင်ဤအဘအရာ၌၎င်းမဲကျွန်တော်တို့ဝိညာဉ်ရဲ့စကားနဲ့ပြော spiritual father ပေါ့ဖာရောဘုရင်ရဲ့ spiritual father ဖြစ်သွားတာဘုရင်ရဲ့ spiritual father တော့ဟာလေလုယာ crisis အလယ်မှာဖျားကယောသတ်ကို spiritual father ခံလိုက်ပါရောဘီအဘအရာလိုက်၎င်းနဲ့အဖေတော်ဖြစ်သွားတာနော်ယောသက်ကအသက်က30ပဲရှိသေးတယ်30မှာဘုရင်ဖြစ်တာပါရောဘီအဘပါဖြစ်သွားတယ်ဟာလေလုယာတင့်အသက်ငယ်လားမငယ်လားအရေးမကြီးဘူးဘုရားသခင်ကတင့်ကိုဒီနေ့ဒီကာလမှာအခွင့်အာဏာရှိတဲ့သူတွေလွှမ်းမိုးရတဲ့အခွင့်ဘုရားပေးလိုက်မယ်အဲ့ဒါ favor ဖြစ်တယ်အားနဲ့အခန်းငယ်၈ဆက်ဖတ်မယ်နန်းတော်အုပ်အရာ၌၎င်းအဲကူတုပြီလုံးကိုအုပ်ဆိုးသောသခင်အရာ၌၎င်းခန့်ထားတော်မူပြီပါရောရဲ့အဘနန်းတော်အုပ်ရတဲ့သူအုပ်ချုပ်ရတဲ့သူအဲကူတူပြီတစ်ခုလုံးကိုလည်းအုပ်ဆိုးရတဲ့သူနန်းတော်လည်းအုပ်ဆိုးတယ်တချို့ကအီဂျစ်တော့အုပ်ဆိုးရတယ်နန်းတော်မှာပါအခုကသူကဘာဖြစ်လဲဆိုတော့နန်းတော်တွေလည်းပါတယ်အီဂျစ်တစ်ခုလုံးလည်းပါတယ်အားလုံးကိုအုပ်ဆိုးထားအငယ်ကိုမှာအလင်းအမြန်ထပြီးအဘထံသို့သွားတော့အဘအားလည်းတာယောသက်ကဘုရားသခင်ဒီအကျွန်ုပ်ကိုအဲကူတူပြီတစ်ခုလုံးရဲ့သခင်ဖြစ်စေတော်မူပြီးကျွန်ုပ်ထံသို့လာပါမဆိုင်ပါနဲ့အငယ်၁၀မှာအဘဒီဂေါရှင်အရင်၌နေရမည်အကျွန်ုပ်အနာမှာရှိရမည်အဘမှာစပြီးသားမြေတိုးနွားနဲ့တကွာရှိသမျှပါရမည်ထိုအရက်၌အကျွန်ုပ်ကျွေးမွေးပါမည်တို့မဟုတ်အဘမှာစပြီးအိမ်သူအိမ်သားနဲ့တကွာရှိသမျှတို့သည်ဆင်းရဲခြင်းတို့ရောက်ကြလိမ့်မည်ယာကုပ်ကပြောနေတယ်ယောသက်ကအဘအစာခေါင်းပါသောနှစ်၅နှစ်ရှိသေး၏ဟုပြောကြလော့တယ်အစာခေါင်းပါတဲ့နှစ်ဘယ်လောက်ကြာသေးလဲနောက်ထပ်၅နှစ်ကြာသေးတယ်အချို့ကကိုရိုနာဗိုင်းရပ်စ်က9နှစ်လောက်ကြာမယ်လို့ခန့်မှန်းကြတယ်နော်ကိုရိုနာဗိုင်းရပ်စ်ဒါကတော့ကဘာမှာလဲခံမှန်းလာကြပြီအာအဲ့တော့နှစ်နှစ်လောက်တော့အခုကရှိလာတော့တနှစ်ကျော်နော်2019အကုန်လောက်ထဲကနေစဖြစ်လာတယ်ဒီ2021အကုန်ဆိုနှစ်နှစ်ဘာကြံသေးလဲဆိုတော့တကယ်လို့များတာဖြစ်ခင်ရင်တော့နောက်5နှစ်လောက်ကြာနိုင်အောင်မယ်နောက်5နှစ်လောက်တာအဲ့ဒီအလယ်မှာတင်ရလေအရင်ဘဝလေးလိုချင်လိုက်တာအရင်လိုနေ့ရက်လေးပြန်ရချင်လိုက်တာအရင်တော့ဆိုငါအလုပ်တွေအဆင်ပြေတာကွာဒီကိုဗစ်ကွာငါ့ကိုတားလိုက်တယ်ဒီကိုဗစ်ကွာငါ့ကိုကြာစေတယ်ငါအရင်လေးရကိုဗျာအရင်လေးရရောက်စေချင်တာမဟုတ်ဘူးတင်တစ်ချိန်ကဆူတောင်းခဲ့တဲ့ကြွယ်ဝရမယ်အောင်မြင်ရမယ်ကောင်းစားရမယ်တင်ကြွေးကြော်ခဲ့တဲ့အရာတွေပြည့်စုံဖို့အတွက်ဖခင်ကမြင်မြန်စီစဉ်လိုက်တာမြင်မြန်စီစဉ်လိုက်တာဒီနေ့ရကလာတကယ်လို့သာခေါင်းပါခြင်းသာမရောက်ရင်အာဗြဟံကခါနန်ပြည်မှာအဆင်နေပြေးပြီသူ့ရဲ့စီးပွားတိုးတက်ဖို့ပဲအာရုံစိုက်ရမှာအခုကတော့ခေါင်းပါတော့အီဂျစ်ရောက်သွားတော့အီဂျစ်ကသူ့ကိုရွှေတွေငွေတွေပေးလိုက်တာအာဗြဟံပြန်လာတော့တတိဖြစ်သွားချမ်းသာပါဘုရားကလုံရင်အဲ့လိုမျိုးလုပ်တာဘုရားကလုံရင်ကျွန်တော်တို့နားမလည်နိုင်တဲ့ပုံစံနဲ့သူအလုပ်လုပ်တယ်အဲ့ငယ်စက်တစ်ကိုဖတ်ရအောင်ထို့အရ၌ကျွန်တော်ကြွေးမိပါမည်သို့မဟုတ်အဘမှာစပြီးအိမ်သူအိမ်သားတို့နဲ့တကွာရှိသမျှတို့သည်စင်းရဲခြင်းတို့ရောက်ကြလိမ့်မည်အစာခေါင်းပါတော့နှစ်၅နှစ်ရှိသေးဟုပြောတော့ကျွန်ုပ်ဒီကိုယ်တိုင်တင်းတို့နဲ့အနှုတ်ဆက်တီကိုတင်းတို့မျက်စိကျွန်ုပ်ညီဘယံမိန်မျက်စိအမြင်သားဖြစ်၏အဲဂုရုပြည်၌ကျွန်ုပ်ရသောဘုံစည်းစိမ်မှာစပြီးတင်းတို့ရင်သမျှကိုအဘအားပြောရမည်အလင်းအမြန်ပြု၍အဘကိုဤပြည်သို့ဆောင်ရမည်ဟုဆိုပြီးလင်မြည်ဘယင်မင်ကိုလည်းလေပင်ဖတ်၍ငိုလေဤဘယင်မင်သည်လည်းသူဤလေပင်၌ငိုလေဤတဖန်အကိုရှိသမျှကိုနမ်း၍သူတို့နှင့်ငိုသောနောက်အချင်းချင်းနှုတ်ဆက်ကြ၏ဖခင်ကဘေးမှာထားမယ်လို့ပြောလဲဆိုတော့ဂေါရှင်အရက်မှာထားမယ်လို့ပြောတယ်ဂေါရှင်
အဲ့ဒီခေါ်ရှင်အရမှာသင်တို့ငါကျွေးမွေးမယ် All right အခုဒီမှာဘာရောက်လာပြီလဲဆိုတော့ခေါင်းပါတဲ့ကာလတိုင်းမှာနံပါတ်1အရေးကြီးဆုံးဟာအဲ့ဒီကာလကိုအဆုံးသတ်ဖြစ်ဖို့အတွက်ညီကြီးမှာခေါင်းပါတဲ့နေ့ရက်တော့အဆုံးမသတ်တော့မသိဘဝမှာအဆုံးသတ်သွားမယ်သိဘဝမှာတောင်းရတဲ့ဘဝတောင်းနေရတဲ့ဘဝပေါ့အဲ့ဒီဘဝကြီးအဆုံးသတ်မယ်ဘယ်နေရာမှာနေရင်လဲဆိုတော့ဖျားသခင်တင့်ကိုညွန်ပြတဲ့ direction အဲ့ဒါဒီဖျားရဲ့နှုတ်ကပတ်တော်ပဲဖြစ်တယ်။ယောသက်ကတင်းတို့ဂေါရှင်မှာနေရင်တင်းတို့ငါကြွေးမယ်။တင်းတို့ငါကြွေးမယ်။အစ်ချစ်တစ်ခုလုံးခေါင်းပါပြီမဲ့ငါပြောတဲ့ဂေါရှင်မှာနေရင်တော့စားရလိမ့်မယ်။ဒါကြောင့်ဖျားသခင်ကအေလိယားကိုခေါင်းပါမယ်ဒါပေမဲ့မင်းခေရီချောင်းသွားရင်စားရလိမ့်မယ်။မကြခင်မှာပဲခေရီချောင်းကရေမရှိတော့ခန်းချောက်ခေရိချောင်းမှာရေလဲခန်းချောက်ကိုဘုရားကမုတ်ဆိုးမအိမ်သွားမယ်လို့နှုတ်ကပတ်တော်ရောက်လာတယ်။နေရာကဂေါရှင်လားခေရိချောင်းလားမုတ်ဆိုးမအိမ်လားအရေးမကြီးဘူး။ဘုရားသခင်ဘယ်နေရာမှာညွှန်ပြနေလဲ။ဘုရားကရေနဲ့ရာမှာငါဖမ်းဆိုလို့ရှိရင်ရေနဲ့ရာကိုသွားမယ်။ဘုရားသခင်ကကန်းဆက်မှာပဲဖမ်းဆိုရင်တော့ကန်းဆက်မှာပဲဖမ်းရမယ်။အရေးကြီးတာဘုရားနှုတ်ကပတ်တော်နံပါတ်၁ကျွန်တော်တို့အဆက်အသွယ်မပြတ်ဖို့တိတ်အရေးကြီးတယ်။ခေါင်းပါတဲ့ကာလမှာမုတ်ပြတ်သွားရင်တော့မှဖះနဲ့အဆက်အသွယ်မပြတ်သွားဘူးအရေးကြီးတယ်။ပတ်စံပြတ်သွားရင်တော့မှဖះနဲ့အဆက်အသွယ်မပြတ်သွားဘူးအရေးကြီးတယ်။အဲ့ဒီနေရာမှာ miracles သင်မြင်ရလိမ့်မယ်။ hallelujah miracles and all ပွေရာထိုးပေါက်မှုကောင်းကြီးမင်္ဂလာများသင်မြင်တွေ့ရလိမ့်မယ်။ဒါနဲ့ကဘာဦးကျန်းခန်းကြီးနှစ်ကိုကျွန်တော်ပြန်သွားစီခြင်း ਨੇ ။နော်ကဘာဦးကျန်းနှစ်ကိုခန်းငယ်ငါးမှာနောက်ဆုံးအကြောင်းမှာထိုကာထာရရှင်ဘုရားသခင်သည်မြေပေါ်၌မိုးကိုရွာစေတော်မမူသေးမြေ၌လုတ်တော်သူလည်းမရှိသေးသည်ဖြစ်၍ဘုရားကဘာကြောင့်မြေကြီးမှာမိုးမရွာစေသေးတာလဲမြေကြီးပေါ်မှာလုံးမဲ့သူမရှိသေးလို့မြေကြီးမှာဒီမိုးရွာလာရင်ပေါ်လာတော့မဲ့စီးပွားတွေကြွယ်ဝမှုတွေအောင်မြင်မှုတွေကို manage လုပ်နိုင်မဲ့သူမရှိသေးတဲ့အတွက်ဖះမြေကြီးမှာဘာမရွာပေးဘူးလဲမိုးမရွာပေးဘူးခေါင်းပါမှုကိုဖះဘာလို့မရက်တန့်စီလဲဘဝရဲ့ခေါင်းပါမှုရဲ့အနောက်မှာမိုးရွာပြီးရင်တော့ခေါင်းပါမှုကပြီးသွားပြီအသီးအနှံတွေပေါများလာမယ်အဲ့ဒီပေါများလာတဲ့နေ့ရက်ကိုသင် manage မလုပ်နိုင်ရင်သင်ဘာဖြစ်မလဲဆိုတော့မိုးရွာတာကောင်းတယ်ဒါပေမဲ့ရေကြီးသွားရင်လည်းမကောင်းမိုးရွာတာကောင်းတယ်အဲ့ဒီရွာတဲ့မိုး manage မလုပ်နိုင်ရင်ရေနစ်ပြီးတော့တည်လိုက်မယ်။ဒါကြောင့်မလို့နောအေးလက်ထက်မှာမိုးမရွာတာမဟုတ်ရွာတယ်ဒါပေမဲ့လူတွေကအဲ့ဒီမိုးရွာပြီးမှကောင်းကြီးမဖြစ်ဘူးတည်ရွာတယ်။တချို့လူတွေကမိုးခေါင်လို့တည်တာမဟုတ်မိုးရွာလို့တည်ရွာတဲ့သူတွေရှိတယ်။အဲကြောင့်ဖခင်ကဘာကြောင့်မိုးမရွာပေးလဲဆိုတော့ဒုတိယနံပါတ်နှစ်တည်တင်မတိုးတတ်တည်လို့တင်မတိုးတတ်တည်လို့ဖခင်တင်ကိုဘာဖြစ်လို့ခေါင်းပါတဲ့နေ့ရက်တင်အဆုံးမတတ်လဲဆိုတော့တင်မတိုးတတ်လာတာ။အဲကျွန်တော်တို့ဘာလုပ်ရမလဲဆိုတော့manage လုပ်နိုင်ဖို့ကိုပြင်ဆင်ရမယ်ကျွန်တော်တို့ရဲ့နိုင်ငံကိုဖះမိုးရွာပေးဖို့အတွက်ကျွန်တော်တို့နိုင်ငံမှာရောသက်လိုအပ်တယ်ကျွန်တော်တို့နိုင်ငံမှာ transformation ဖြစ်ဖို့အတွက်ကျွန်တော်နိုင်ငံမှာ Abraham လိုအပ်တယ်ဗိသိက်ရှိတဲ့သူတွေနေရာရလာဖို့လိုတယ်ဗိသိက်ရှိတဲ့သူတွေစကားကိုနာခံတဲ့ attitude တိုင်းပြည်မှာပြောင်းလဲဖို့လည်းလိုသေးတယ်အကုန်ကောင်းကြီးပေးပြီးတော့မှဖះသခင်ဗိသိက်တဲ့သူရှိတဲ့မြောက်အကုန်ပတ်ပြီးတော့ကျွန်တော်တို့ဆင်းနေရင်လည်းပြဿနာရှိတယ်။ယေရှုခရစ်တော်ရဲ့နာမကိုချိန်ဆနေနေပြဿနာရှိတယ်။ဖျားသခင်ရဲ့ကောင်းမြတ်ခြင်းကြောင့်ပါဆိုတော့လေဝမခံလာရင်လေနိုင်ငံဟာတိုင်းပြည်ဟာ physical မြင်ရတဲ့အပိုင်းမှာတော့ကောင်းကြီးဖြစ်ပေမယ့်ဝိညာဉ်ရေးရာမှာတော့ဖျားနဲ့ဝေးသွားလိမ့်မယ်။နောက်ဖျားသခင်ဟာမြေကြီးပေါ်မှာအာဒံမရှိသေးတဲ့အတွက်မိုးမရွာဘူး။နောက်တင်ဘဝမှာလေ supernatural breakthrough တွေဘာကြောင့်မလာလဲဆိုတော့လေတဲ့ ready မဖြစ်လို့မလာဘူး။တဲ့ super down လို့မဟုတ်ဘူး။ဖျားဘက်ကမယွားစီကျွန်တော်မို့ယွားမယ်ဆိုတာသိတယ်။ဖျားသခင်ကစီးပွားရေးအကြောင်းသူကောင်းကောင်းနားလေ။မိုးယွာတဲ့လေဆိုတာသူသိတယ်။ဒါပေမဲ့ယွာဖို့ခက်တယ်။ဘာလို့လဲဆိုတော့အာဒံမရှိလို့။ဖျားသခင်ကအာဒံကိုစောင့်နေတယ်။ဒီနေ့ဖျားသခင်ကမြန်မာနိုင်ငံအတွက်အာဒံကိုစောင့်နေတယ်။မလေးရှားနိုင်ငံအတွက်အာဒံကိုစောင့်နေတယ်။ဂျပန်နိုင်ငံအတွက်အာဒံကိုစောင့်နေတယ်။စင်ကာပူအတွက်အာထံကိုစောင့်နေတယ်။ထိုင်းနိုင်ငံအတွက်အာထံကိုစောင့်နေတယ်။
อาดัมကိုဘုရားသခင်ဟာ revival rain နိုးထမှုမိုးဘာကြောင့်မရွာလဲဆိုတော့အာဒံမရှိသေးတော့ဒီနေရာဟာအာဒံနေပြင်ဆင်တဲ့နေရာဖြစ်တယ်ဒီနေရာဟာအာဗြဟံနေပြင်ဆင်တဲ့နေရာဖြစ်တယ်ဒီနေရာဟာအိဇက်နေပြင်ဆင်တဲ့နေရာဖြစ်တယ်ဒီနေရာဟာယောသတ်နေပြင်ဆင်တဲ့နေရာဖြစ်တယ်ဒီနေရာကနေယောသတ်ထွက်လာမယ်ဒီနေရာကနေအာဒံထွက်လာမယ်အဲ့ဒီအစင်သစ်ရှိတဲ့သူလာဘုရားသခင်မိုးရွာချတော့တယ်ဟာလေလုယာဟာလေလုယာဟာလေလုယာခောရဘရှန်ဒရဘခိရဘဟဆန်ဒရဘယာဟာလေလုယာအဲ့ဒီဥယင်အဲ့ဒီဥယင်ထဲမှာဘုရားသခင်ကအာဒံကိုနေရာချတယ်မိုးရွာပြီးတယ်တပင်တွေပေါက်လာတယ်အားကြီးပဲအဲ့ဒီဥယင်ပြုစုစောင်းရှောက်စေခြင်းကအာဒံကိုအေဒင်အရက်မှာထားတယ်ဒါပေမဲ့အာဒံရဲ့အကြောင်းကိုသင်ဖတ်တဲ့အခါအာဒံဘာတွေ့ရလဲဆိုတော့အေဒင်အရက်ကမောင်းထုတ်ခံရတာကိုသင်တွေ့ရတယ်ဘုရားတင့်လက်ထဲကိုဘာလို့အေဒင်ဥယင်မှာအပ်လာလဲသင်အေဒင်ဥယင်သိတ်လို့ကြဟုတ်ဆိုတဲ့ဟာအေဒင်ဥယျာဉ်တွေကမောင်းထုတ်ခံမဲ့ altitude နဲ့တင်နေဘုရားအေဒင်ဥယျာဉ်တင်းကိုအဲ့လိုလုံးဝမရအောင်ဘုရားအင့်ကိုဂျပန်မှာဖြစ်တဲ့노ထောင်မှုပေးခြင်းတယ်ဘုရားရဲ့အင့်ကိုအမေရိကန်မှာဖြစ်တဲ့노ထောင်မှုပေးခြင်းတယ်ဒါပေမဲ့အာဒံကအေဒင်ဥယျာဉ်ကမောင်းထုတ်ခံရတယ်ဘုရားဒီနေ့အာဒံတွေကိုစောင့်နေတယ်ဒါပေမဲ့အဲ့ဒီအာဒံကအေဒင်ဥယျာဉ်ကမောင်းထုတ်ခံရတဲ့အာဒံမျိုးမဟုတ်တဲ့အာဒံအေဒင်ဥယျာဉ်ထဲမှာခန့်အပ်ခြင်းခံရတဲ့အာဒံဘုရားသခင်ဒီနေ့မှာစောင့်ကြိုနေတယ်။ဟာလေလုယာ။အာဒံဘာကြောင့်အေဒင်ဥယျာဉ်တွေအထုတ်ခံရလဲ။ရှိတဲ့အရက်မှာ manage မလုပ်နိုင်ဘူး။စီမံခန့်ခွဲမှုသူမလုပ်နိုင်ဘူး။ဘုရားအသင်းအတွက်မိုးရွာပေးမယ်။ဘုရားအသင်းကိုကောင်းချီးပေးမယ်။ဘုရားအသင်းကိုလူတွေအပ်လာမယ်။ဘုရားအသင်းကိုနမိတ်လက္ခဏာများစွာသောအရာတွေဘုရားအသင်းကိုအပ်လာမယ်။ဘုရားအသင်းကိုကောင်းချီးတွေအပ်လာမယ်။ဘုရားအသင်းကိုစီးပွားရေးတွေအပ်လာမယ်။ဟာအသင်းကစီအိုက်ခရိုက်စစ်ကာလမှာ transfer ဖြစ်မယ်ဟုတ်တယ်အဲ့ transfer လာမယ့်အရာကခံမဲ့လက်က ready မဖြစ်ရင်ဖះကလုံးဝအဲ့ဒီအကောင့်ကိုတင့်ထဲကိုလမ်းပြီး transfer မလုပ်ဘူးခံမဲ့လက်တွေအစင်သိရှိဖို့လိုတယ်ခံမဲ့လက်တွေကယူပါယုံရှိနေဖို့လိုတယ်တချို့ကယူပါယုံမရှိအိမ်မက်တွေမရှိဘူးရောသက်များရောသက်များနွားနှစ်ကောင်မြင်တယ်ပိန်တဲ့နွားနဲ့ဝတဲ့နွားကိုသူမြင်တယ်ခုနှစ်ကောင်ဒီပါလေအစာခေါင်းပါတဲ့ခုနှစ်နှစ်ကြွေဝမဲ့ခုနှစ်နှစ်အ내ပြန်ပြီးတာနဲ့နိုင်ငံမှာဘာတွေပြင်ဆင်ရမယ်ဘာလို့ vision ကကြိုရှိပြီးတာဖခင်တင့်လက်သေးကိုတချို့တော့ crisis အလဲမှာတင့်လက်သေးကို transfer လုပ်လို့မရတာတင့်မှာ vision မရှိသေးလို့ဖြစ်တယ်တင့် manage မလုပ်နိုင်သေးဘူးအဲ့ဒါပေးလိုက်ရင်တင့်ဘလို့ gain တွေရမလဲတင့်မတိုးတက်သေးတဲ့အတွက်ဖခင်တင့်ကိုပေးလို့မရဘူးဒါကြောင့်ကျွန်တော်တို့ဟာအရင်တော့ကျွန်တော်ပေးကမ်းခြင်းအကြောင်းတင်တယ်ဒါဟာကောင်းကင်နိုင်ငံဖွင့်နေတော့ဖြစ်တယ်။မှန်နေ။အဲ့ဒီကောင်းကင်တကားကြီးပွင့်သွားလို့တင့်ရှီကိုဝုန်းကလေး miracles တွေကတင့်လက်ထဲကိုရောက်လာတော့မယ်ဆိုရင်တင့်တာကိုထိန်းနိုင်တဲ့အရေးသွေးတွေတည်းမှာရှိဖို့လိုတယ်။တင့်တိုးတက်နေဖို့လိုတယ်။တင့်စိတ်နှလုံးသားကို ready ပြင်သားဖို့လိုအပ်တယ်။ကြီးမြတ်တဲ့နှလုံးသားရှိဖို့လိုတယ်။မောရှိရဲ့နေ့ရက်မှာသူတို့ဘာလုပ်လဲဆိုလို့ရှိရင်မောရှိတယောက်တည်းလူတွေကိုလူတန်းအောင်ထိန်းတာပင်မန်းတဲ့အတွက်ဘုရားသခင်ဟာမောရှိရဲ့အောက်မှာခေါင်းဆောင်တွေကိုပြန်ခန့်လိုက်တယ်။အဲဒီခေါင်းဆောင်တွေကလူ90အုပ်ချုပ်တဲ့သူရှိတယ်။လူ100အုပ်ချုပ်တဲ့သူရှိတယ်။လူ900အုပ်ချုပ်တဲ့သူရှိတယ်။လူ1000အုပ်ချုပ်တဲ့သူရှိတယ်။သူတို့ရဲ့နိုင်တဲ့ management လုပ်နိုင်တဲ့ skills အတိုင်းဘုရားသခင်ဟာ90 100 500 1000အပ်လာတယ်။တင့်ကိုဘုရားလူ900ဘာလို့မပေးလဲ။ဘုရားတင့်အောက်မှာအလုတ်သမား900ဘာကြောင့်မပေးလဲ။ဘုရားသင်းရဲ့ ministry မှာလူ1000ဘာကြောင့်မပေးလဲ။ကျွန်တော်တို့အဲ့အတွက်အစင်သိမရှိလို့ဖြစ်တယ်။ဘုရားသိပ်ပေးခြင်းနဲ့ဘုရားသခင်ဖြစ်တယ်။ဒါကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ငါတိုးတက်ဖို့လိုတာ။ဘုရားသခင်ပြောင်းလဲဖို့လိုနေမှာငါပြောင်းလဲဖို့လိုနေတယ်။ငါအစင်သိမဖြစ်သေးဘူး။ငါဒီအရာအတွက်ငါပြင်ဆင်ဖို့လိုနေတယ်။ hallelujah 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 ဒါဆိုကျွန်တော်တို့ကိုကိုကိုready ဖြစ်အောင်မလုပ်ရမလဲတင်းတက်တာကိုတင်း ready ဖြစ်ဖို့အတွက်ကျွန်တော်ကျမ်းစာတစ်ပိုက်ကိုဖတ်စေချင်တယ်ရှင်မသက်ခန်းကြီး9အငယ်9မှာဖတ်ကြည့်အောင်စိတ်နူးညံ့တိမ်မွေ့သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ပြည်တော်ကိုအမွေခံရကြလက်တယ်ဘာလို့ရမှာလဲလာစားလားမို့ဘာရမှာလဲ
လာစာတိုးသွားမှာလားမဟုတ်ဘူးဘာပေးမှာလဲဖေပြီတော်ကိုအမွေခံရမှာတိုင်းပြည်ပေးမှာသူ့သားသမီးကိုတိုင်းပြည်ကိုတောင်းစီခြင်းနဲ့ဖေဟာလေလုယာကျွန်တော်ပြင်ရတော့မယ်ကျွန်တော်ရဲ့အမြင်ပြင်ရတော့မယ်ဟာလေလုယာဖေပြီတော်ကိုအမွေခံရမယ်တဲ့ဖေအတင်းကို limit မလုပ်ချင်ဖေအတင်းကိုပြီတော်အမွေခံစီခြင်းไอ้ปี่รออมวยบะคั่นโพดะบาโลแลอังเงงง้ามายี้ท่าเลยไส้นูญแย่นเต็มมวยดอตูไส้นูญแย่นเต็มมวยดอตูอะไรเปียบาเลยตีนเยไส้นะล้งโกตีนแมเนจเมนต์ลุ่นไหนเนตูย่อจังไส้นะล้งโกแมเนจเมนต์ลุ่นออกมาไส้นะล้งโกคอนโทรลลุ่นไหนอ่ะมั้ยนูญแย่นเต็มมวยเลยสร้ามวยอย่ามาปาลาดาหมอเอาเด้เนาะนูญแย่นเต็มมวยจีนสร้าแมเนจเมนต์ဖြစ်တယ်တင်ရဲ့စိတ်နေသဘောထားကိုတင်ဟာငါဒီနေရာမှာတီးခံမယ်ငါဒီနေရာမှာစိတ်ရှိမယ်ငါဒီနေရာမှာမြ мян လုံးမရမယ်ငါဒီအရာကိုစူးစမ်းလုပ်မယ်ငါသာနေ့တိုင်းလုပ်မယ်ငါသာဝန်ခံမယ်ငါဖျားနှုတ်ကပတ်တော့နေ့တိုင်းဖတ်မယ်ငါဖျားတန်နေ့တိုင်းနားထောင်မယ်ဖျားကိုနေ့တိုင်းကိုယ်ွယ်မယ်ငါဖျားရှိခိုးအများနဲ့ပါဝင်မယ်ဒါပါလဲတင်ရဲ့စိတ်နှလုံးကိုတင် management လုပ်တာအဲ့ဒီ management ကတင်ရဲ့စိတ်နှလုံးကိုတင်လုံနိုင်ွားရင်တဲ့ဖျားဘာပေးမယ်လို့ပြောလို့ဆိုကျန်တဲ့သူတွေကြတော့အဲ့ကောင်းကြီးမပေးဘူးနော်ပြည်တော်ကိုအမွေခံဖို့ကြတော့management လုပ်နိုင်တဲ့သူပဲဖေဖေပေးတာဒါကြောင့်လေဖေရောတက်က management လုပ်နိုင်နေတော့ဖေဖေအီဂျစ်ကိုအပ်လိုက်တယ်အီဂျစ်ပဲအပ်တာမို့ကြံတဲ့နိုင်ငံတွေအစာခေါင်းပါတာလေရောတက်လက်ထက်အပ်လိုက်တယ်ဘာကောင်းလို့လဲဆိုတော့စိတ်နှလုံးနူးညံ့သိမ်မွေးလို့စိတ်နှလုံး management လုပ်နိုင်လို့ဒါကြောင့်မောရှိကစံစာထဲမှာပတ်တန်းဘလို့တင်တာလေဆိုတော့မြေကြီးပေါ်မှာတဲ့မောရှိလောက်စိတ်နှလုံးနူးညံ့သိမ်မွေးတဲ့သူတယောက်မှမရှိဘူးလေမောရှိကနူးညံ့သိမ်မွေးဆိုတော့ဖေဖေဒါကြောင့်အီဂျစ်တနိုင်ငံလုံးထဲကအီဂျစ်ကနေIsrael တနိုင်ငံလုံးကိုကယ်ထုတ်ဖို့အတွက်ဘုရားမောရှိလက်ထဲကိုအပ်တယ်။ဘာနိုင်လို့လဲ။ဘာကြောင့်ဘုရားသခင်ကလူမျိုးတွေကိုအပ်တာလဲ။ဘာကြောင့်ဘုရားတိုင်းပြည်ကိုအပ်တာလဲ။ဘုရားဘာကြောင့်တင့်ကိုနည်းမြေတွေပေးတာလဲ။ဘုရားဘာကြောင့်တင့်ကိုအောင်မြင်စေတာလဲဆိုတော့သင်ဘာနိုင်လို့လဲဆိုတော့မိမိစိတ်နှလုံးမိမိ manage လုပ်နိုင်လို့။ငါဒီနေ့ကတော့စိတ်မပါဘူးကွာ။ငါဒီနေ့စိတ်မပါလို့ကျန်းစာမဖောက်အဲ့ဒါ manage မလုပ်နိုင်နဲ့။ငါဒီနေ့စိတ်မပါလို့မကူးကွယ်ဘူးကွာစုမတောင်းဘူးကွာအဲ့ဒါ manage မလုပ်နိုင်တဲ့သူတွေငါဒီနေ့ကျန်းစာဖတ်ချင်စိတ်လုံးဝမရှိဘူးကွာအရင်တည်းကဆိုအရင်ရှိတော့2နာရီလောက်ဖတ်ပလိုက်တယ်ဒီနေ့ကမရှိတော့1မိနစ်လည်းမဖတ်ဘူးကွာနှိုးစုံမှပဲဖတ်တာလေနှိုးစုံမှပဲဖတ်လို့မရကျန်းစာထဲမှာအောင်မြင်ခဲ့တဲ့သူတွေဒီနေ့ကာလမှာကဘာပေါ်မှာ state စင်ပေါ်မှာအောင်မြင်နေတဲ့ဘုရားသခင်တုံးနေတဲ့နှုတ်ကပတ်တော်ဝင်ငါနေတဲ့သူတွေဟာစိတ်ပါမှလုပ်ခဲ့တဲ့သူတွေမဟုတ်ဘူးအဲ့ရက်တလေနိုးကြပြီးထားလုပ်ခဲ့တဲ့သူတွေမဟုတ်ဘူးနေ့တိုင်းပုံမှန်မိမိစိတ်ကိုမိမိ control လုပ်ပြီးတော့ငါနေ့စဉ် devotion လုပ်မယ်နေ့စဉ်လုပ်ခဲ့တဲ့သူတွေငါနေ့စဉ်ကျမ်းစာဖတ်မယ်ကျမ်းစာဖတ်ခဲ့တဲ့သူတွေဟာဟိုတရက်တုန်းကအရန်တက်ကြွပြီးတော့လုံးဖားလိုက်တာပြီးသွားတယ်ဆိုတဲ့သူတွေတယောက်မှမပါအောင်နေ့စဉ်နှစ်ခန်းဆိုနှစ်ခန်းငါးခန်းဆိုငါးခန်းဆယ်ခန်းဆို10ခန်းဖတ်ခဲ့တဲ့သူတွေဒီနေ့သင်လုပ်ငန်းမှာပဲဖြစ်ဖြစ်အမှုတော်မှာပဲဖြစ်ဖြစ်သင်ဝိညာဉ်ကြီးကဏ္ဍမှာဖြစ်သင်စိတ်နှလုံးနူးညံ့တိမ်မွေးတယ်ဆိုတာတင်ရဲ့စိတ်နှလုံး management လုပ်ခြင်းပဲအဲ့ဒါကိုတင်အနိုင်ရပြီတင်အနိုင်ယူနိုင်ပြီတင်ကိုတင် control လုပ်နိုင်သွားပြီအနိုင်ယူနိုင်ပြီဆိုဖေကပြီတော်ကိုအမွေခံရမယ်လို့ဖေကငါဒေါသမထွက်တော့ဘူးကွာငါစိတ်ရှိမယ်ကွာငါသီးခံမယ်ကွာ hallelujah အဲ့ဒါဆိုဘာအပ်မလဲဖေကပြီတော်ကိုအမွေခံရတဲ့အခွင့်ပေးမယ်ဒီနေ့ငါစိတ်မပေါအောင်ငါဒီနေ့အလုပ်မသွားတော့ကွာငါဒီနေ့စိတ်တက်ကြတယ်ဘယ်သူမှမစကားမပြောချင်ငါအခန်းထဲမှာပဲနေမယ်ကွာအဲ့ဒါကိုစိတ်ကိုကိုမနိုင်တဲ့သူအဲ့ဒီလိုအမြဲတမ်းစိတ်တက်ကြစိတ်အားငယ်စိတ်ပြည့်အမြဲတမ်းအားယော့နေတဲ့သူဖခင်တိုင်းပြည်ကိုဘလို့လို့အမွေခံဖို့ပေးရမှာလေဒီနေ့မှာတိုင်းပြည်ကိုအမွေခံတဲ့သူတွေဒီနေ့တင်းရဲ့စိတ်လုံးတင်းဟာ manage လုပ်နိုင်ရမယ်အနိုင်ယူနိုင်တော့သူများဖြစ်ပါစေတင်းရဲ့စိတ်လုံးကိုအောင်မြင်နိုင်တော့သူများဖြစ်ပါစေ hallelujah hallelujah ကျွန်တော်ကျမ်းစာလေးတစ်ခုထပ်ပြီးကြီးစေချင်တယ်ကျမ်းစာလေးတွေတခုတွေပါတခုကြီးတခုဖတ်သွားမှာများသွားတာနော်အားလုံးပဲနေဟမိမတ်စာနေဟမိမတ်စာအခန်းကြီး6သူကအများကြီးဖတ်ရအောင်လို့ပြောရင်လူကနည်းနည်းဟောဖြစ်သွားမှာဆိုလို့နော်ကျွန်တော်စိတ်ပြအာရော့သွားမှာဆိုလို့နည်းနည်းတခုချင်းစီကျွန်တော်ကတခုလောက်ဖတ်ရအောင်တခုလောက်ဖတ်တာအဆုံးထိပဲပြီးတော့မယ်လို့ပြောတာလည်းအများကြီးပဲကျွန်တော်ပြီးတော့မယ်အမေကျွန်တော်ပြီးပါတယ်အမြဲတမ်းပြီးပြီးမှပြန်စားနော်ပြီးရတော့တာဝန်ကြီးတယ်အမြဲတမ်းပြီးတယ်ပြီးမှပြန်စားအငယ်အခန်းကြီး6အငယ်တက်ထိုအခါမြို့တကားတို့ကိုမထူထောင်သေးတော်လဲမြို့ရိုးတီ၍လုံချောင်းကိုတပါလက်တော်ပြီးအရက်အဲ့ဒီအရက်လူတွေဂေရှင်မဆိုင်ပြီးကျင်းကျွင်းသောဂျန်သူတို့ဒီတင်းကြတော့အခါဘာလုပ်နေတဲ့အချိန်လဲပြောကြည့်အောင်မြို့ရိုးစောင့်နေတဲ့အချိန်
။ဘာအောင်နေတဲ့အချိန်လဲ။ညိုရိုးစောင့်နေတဲ့အချိန်။ Kindala village လား။ပြောကြအောင် Kindan။ Think Kindam လုံးနေတဲ့အချိန်။ညိုးစောင့်နေတဲ့အချိန်။အဲ့ဒါနဲ့ဘာဖြစ်တော့လဲ။အငယ်နှစ်မှာ။တဘာလက်ခေရှင်လူတို့ကလာပါတဲ့။ရန်သူတွေကစိန်ခေါ်တယ်။လာပါတဲ့။အော်နော်ဂျိုင်းတွင်ခေဖီးတိန်ရွာမှာတွေ့ကြကုန်အခုမကောင်းသောအကြံရှိတွင်ငါ့ကိုမှားလိုက်၏လူတယောက်နဲ့စာပို့လိုက်တယ်ဂျိုင်းနဲကိုလာပါတဲ့ဟိုကတောင်ပေါ်မှာမျိုးရိုးစောင့်နေပါဆိုတော့ तू ကဂျိုင်းနဲလာပါတဲ့ရန်သူကတင့်ကိုအမြဲတမ်းဘေးကိုပြန်ခေါ်လဲဂျိုင်းနဲပဲပြန်ခေါ်လာရန်သူကတင့်ကိုအမြဲတမ်းအောက်က lower level ကိုပဲတင့်ကိုပြန်ခေါ်တယ်ပြန်လာခဲ့ဦး fight နဲ့ fight တော့အပေါ်မှာ fight ရင်တော့အမြတ်ရအောင်မယ်လေအောက်ပြန်ဆင်းပြီး fight တော့ဘာအမြတ်ရမယ်ရန်သူကအမြဲတမ်းငါတို့ကမျိုးစောက်နေပါဆိုဟိုကရွာကိုပြန်လာပါတဲ့ဒီမှာဘာရွာလဲဆိုတော့အော်နော်ဂျိုက်တွေနဲ့ခေဖိတိန်ရွာမှာတွေ့ကြကုန်ငါတို့ကဒီနေ့တောင်ပေါ်မှာစောက်နေတယ်ငါတို့ကမျိုးကိုစောက်နေပါဆိုဟိုကငါတို့ရွာမှာဖိုက်ရအောင်လေဒီခါကျရင်တင်ရရွာမှာဖိုက်ရအောင်ဆိုတဲ့စကားတန်တွေကိုတင်ညင်းပိန်တက်ဖို့လိုအပ်တယ်မိမိရဲ့စိတ်နှလုံးကိုမိမိအနိုင်ယူနိုင်ရမယ်တင်ရစိတ်နှလုံးကိုရန်သူကဘာလုပ်မလဲဆိုလို့ရှိရင်ဒေါသထွက်အောင်စင်ခေါ်မယ်စိတ်တက်ကြအောင်စင်ခေါ်မယ်စိတ်ပြည့်စုံမှုများအောင်စင်ခေါ်မယ်စိတ်ပြတ်အောင်စင်ခေါ်မယ်အဲ့ဒါနဲ့ပြီးကန်နေပြီပြီးကန်နေပြီမြို့တကားကိုတော့မထူထောင်ရသေးဘူးဒါပေမဲ့မြို့ရိုးကတော့လုံသွားပြီမြို့ရိုးကြီးလုံသွားပြီတဲ့မြို့တကားပဲကျန်တော့တယ်ရန်သူကနေဟမိကိုစိတ်တက်ကြအောင်လုပ်ချင်တယ်အဲ့ဒါနဲ့အခန်းငယ်3မှာငါကလဲတဲ့ငါသည်ကြီးသောအမှုကိုဆောင်ရွက်ရတော့ကြအောင်အားလုံးပြောကြအောင်ကြီးသောအမှုကိုဆောင်ရွက်ရတော့ကြအောင်ဟာလေလုယာငါကြီးသောအမှုကိုဆောင်ရွက်ရတော့ကြောင်းမစင်းမလာနိုင်ငါမအားဘူးတဲ့သူ့ရဲ့တပည့်တွေကိုပြန်မှားလိုက်တယ်ငါမအားဘူးလို့ပြောလိုက်တဲ့ကြီးသောအမှုတွေလုပ်နေတယ်လို့ပြောလိုက်တဲ့ဟာလေလုယာညတင်းတို့တခါခါမှလေဟာနင့်ဟိုတော့ဟိုတယောက်က complaint တက်နေရောနင့်ဟိုတယောက်ကဓာတ်ရီပြောနေနင့်ကိုလူကဓာတ်ရီပြောနေတော့ပြောရင်တဲ့ဘာလို့မသာငါအဲ့ဒါကြီးပြန်ရှင်းဖို့မအားဘူးလို့ပြောလိုက်ငါကြီးသောအမှုကိုလုပ်နေတယ်တဲ့အဲ့ဒါကြီးဖြေတတ်ဖို့ရန်ကြီးကြီးတယ်ဟာလေလုယာအဲ့ငါကြီးသောမှုဆောင်ရွက်ရတော့ကြောင်းနဲ့မစင်းမလာနိုင်တဲ့စင်ခိုင်းတာရန်သူကပြန်စင်းလာခိုင်းတာငါမစင်းလာနိုင်ဘူးလေထိုအမှုကိုမဆောင်ရွက်ဖဲသင်တို့ရှိရသူစင်းသွား၍အဘဲကြောင့်အမှုပြတ်ရပါမည်တဲ့ဟာလေလုယာငါဘာကြောင့်အမှုပြတ်ခံပါလဲဒီနေ့မှာသင်ကြီးသောအမှုတွေသင်စဉ်းစားနေပြီကြီးသောအမှုတွေကိုယူပါယုံထားနေပြီဒါပေမဲ့တစ်ခါတစ်ခါမှသင်တယ်လီဖုန်းခေါ်လေးတွေဝင်လာလိမ့်မယ်တစ်ခါတစ်ခါမှသင်ရဲ့မိသားစုဝင်ဖြစ်ရင်ဖြစ်မယ်တစ်ခါတစ်ခါမှသင်ဆွေမျိုးဖြစ်ရင်ဖြစ်မယ်တစ်ခါတစ်ခါမှအခင်ဆုံးတကယ်ချင်းမိတ်ဆွေတွေဖြစ်ရင်ဖြစ်မယ်တစ်ခါမှလှုပ်ဖော်ဆောင်ဘက်တွေဖြစ်ရင်ဖြစ်မယ်တစ်ခါတစ်ခါမှအဝေးရလူတွေဖြစ်ရင်ဖြစ်မယ်သင်ကိုဘာဖြစ်စေလဲဆိုလို့ရှိရင် honor jike honor jike kp တွေရွာကစိန်ခေါ်တန်နေကြရလိမ့်မယ်အဲ့အခါမှသင်အမြဲတမ်းသင်ကိုသင် control လုပ်ထားဖို့သိအရေးကြီးတယ်ငါဒါတွေလှုပ်ဖို့အတွက်ငါမအားဘူးငါကြီးသောအမှုကိုမလုပ်ပဲပြစ်ထားပြီးငါဘာကြောင့်ဒီအလုပ်တွေကိုဖြည့်ရှင်းဖို့ငါအမှုကိုပြတ်အောင်လုပ်ရမှာလေ။ဒါပေမဲ့ဘယ်လိုလူတွေကိုဖျားသခင်ကဒီနေ့ပြင်ဆင်လဲဆိုတော့မိမိစိတ်တဘောမိမိစိတ်နှလုံးကို management လုပ်နိုင်နေတဲ့သူ။ဒီချိန်မှာငါပြန်လာဖတ်မယ်ဆိုရင်ဖတ်မယ်ပဲ။ငါကြီးတော်အမှုလုပ်မယ်လုပ်မယ်ပဲ။ငါဒီချိန်မှာစုပဲတောက်မယ်။ငါဖျားနဲ့သွားမယ်ဆိုသွားမယ်ပဲ။အမြဲတမ်းကိုယ့်ကိုယ်ကို discipline လုပ်နိုင်နေတဲ့သူ။မိမိရဲ့စိတ်နှလုံးကို discipline လုပ်နိုင်နေတဲ့သူတွေ။ hallelujah ။ကိုယ့်ကိုယ်ကို discipline မလုပ်နိုင်နေတဲ့သူတွေ။ဘယ်လိုမှဖျားကမိုးရွာပြီးလို့မရဘူး။ဖျားကရှမွေလာကိုဘလိုင်းတုံးတာမဟုတ်ဘူးရှမွေလာကအေးလီခင်မှာငငယ်လေးတဲကဗိမာန်တော်မှာကြီးလာတာဖျားသခင်ရဲ့အတန်ကြားတာဓာတ်ရိုက်ဆိုလို့အေးလီမသေးခင်ရှမွေလာရှိမှာဖျားသခင်ကရှမွေလာလို့ခေါ်တာသုံးခါခေါ်တယ်အဲ့ဒါပဲထူးထူးဆန်းဆန်းရှမွေလာဘဝမှာဖျားအတန်ပထမဦးဆုံးအချိန်ကြားဘူးလေအဲ့ဒီမတိုင်ခင်တုန်းကတခါမှကြားဘူးဒါပေမဲ့ဘာလို့နေလဲနေစဉ်ကျန်းစာဖတ်နေစဉ်ဆူတောင်းနေစဉ်ဖရားရဲ့မျက်မှောက်တော်ထဲမှာနေစဉ်ပြုံဝေးကျင့်တယ်သူကနေစဉ်ပဲလုပ်ခဲ့တာထူးထူးဆန်းဆန်းယူပါယုံနေမြင်အဲ့လိုမျိုးဖရားကသူ့တုံးခဲ့တာမဟုတ်ဘူးနေစဉ် discipline လုပ်ခဲ့တာအာဒီနေ့စိတ်ပြတ်တယ်မနေနိုင်တော့ဘိမှန်တော့မှမနေနိုင်တော့ဆိုပြီးသူ့အမေဟာနာနဲ့အိမ်ပြန်မလိုက်သွားဘူးဘာလုပ်လဲ discipline လုပ်ခဲ့တယ်ဒါကြောင့်တရားမှာဖရား prophet ကြီးအနေနဲ့အသုံးပြုတယ်ယောရှုကမောရှေနောက်ကိုပုံမှန်လိုက်ခဲ့တယ်အမေမောရှိတည်တဲ့နောက်မှာဗျာယောရှုအသုံးပြုတယ်။အရေးကြီးတာပုံမှန်လုပ်နေဖို့လိုအပ်တယ်။အေလိရှေကအေလိယားနောက်ကိုပုံမှန်လိုက်ခဲ့တယ်။နေစဉ်သူတိုးတက်ခဲ့တယ်။ရတဲ့ရက်မှာအေလိယားဖျားဆင်ပြန်ခေါ်သွားတော့အေလိရှေကိုဗျာအန်အုပ်ပဲအသုံးပြုတယ်။ဒီနေ့ရက်မှာဘလို့လူတွေကိုဗျာမိုးရွာဖို့အတွက်ဘလို့လူတွေကိုစောင့်နေလဲဆိုတော့ management ရှိတဲ့သူတွေ
ကိုကိုကို manage လုပ်နိုင်တဲ့သူတွေဖြစ်တယ်လို့နေဖြစ်တယ်လို့စားကြိုက်တယ်လို့နေကြိုက်တယ်လို့ပဲအသက်ရှင်ဒီလိုလူတွေဟာဆူတောင်းခံရင်လည်းဘုရားသခင်ဘိုးကောင်းကြီးတကားဖွင့်ပေးလို့မရအောင်အာမင်ဒီနေ့ရစပြီးတော့ငါကိုကိုကိုပြင်မရမယ်နော်ကိုကိုကိုပြင်ဆင်မရမယ်ဆိုတာကိုအားလုံးနားလည်စေခြင်းနဲ့နေ့စဉ် discipline လုပ်ပါ hallelujah hallelujah ကျွန်တော်နှုတ်ကပတ်တော်ဝေငါတယ်ကျွန်တော်ဒီပိုင်းနဲ့အဲထဲမှာကျွန်တော်စာအုပ်တွေရေးတယ်ကျွန်တော်အချာကျွန်တော်ရအမှုတော်လုပ်ငန်းနဲ့ပတ်သက်တဲ့အရာကြီးကျွန်တော်လုပ်တယ်ဒီအရာဘာလဲဆိုလို့ရှိရင်အမြဲလုပ်ပါတယ်စိတ်ပါမှာထားလုပ်တာမရှိအမြဲလုပ်ပါတယ်အရင်တည်းကလုပ်ပါတယ်ဒီနေ့လိုကျမ်းစာသင်တယ်တရားဟောတယ်စိတ်ပါမှာထားဖတ်ခဲ့တာမဟုတ်ဘူးဒီကျမ်းစာကိုအရင်တည်းကဖတ်ခဲ့တာအမြဲတမ်းဖတ်ခဲ့တာဘာလို့ဖို့လို့လဲဒီနေ့မှာညီကိုမောင်နှမများမိမိကိုကိုမိမိအနိုင်ယူနိုင်သောသူဖြစ်စေပါအာမင်ဟိုလူကစိန်ခေါ်စိတ်တက်ကြဒီလူကစိန်ခေါ်စိတ်တက်ကြအမြဲတမ်းအဲ့လိုမျိုးစိတ်ပြတ်နေတဲ့ဘဝတွေမှာပဲမနေပါနဲ့နေဟမိကညို့ရိုးစောက်တယ်အဲ့ဒါနေဟမိရဲ့ vision ပဲဒါပေမဲ့ယန်သူကအောက်မှာပြန်လာပြီးတော့လာတွေ့ဖို့စိန်ခေါ်တယ်အဲ့ဒါနောက်ထပ် vision ပဲ vision ကနှစ်ခုဖြစ်လာရင် division ဖြစ်တယ် main vision ပျောက်သွားတယ် vision ကိုနောက်တစ်ခု vision ပေါင်းလိုက်ရင်သူက division ဖြစ်သွား vision မရှိတော့အဲကြောင့် division ဆိုတာဘာလဲကွဲပြားခြင်းလူကကွဲပြားသွားတယ်ရှုပ်ထွေးလာဘာလို့ວ່າမသိတော့ရောက်တော့သတိထားရမယ်နေဟမိအောင်မြင်တာဟာသူ့ရဲ့ focus ရှိတယ်သူ့ရဲ့ vision ရှိတယ်စိတ်ပါတဲ့အရာတွေဟိုထားလို့ဒီထားလို့ရှောက်လို့နေတဲ့သူတယောက်မှတယောက်မဟုတ်ပါဘူးเนาะဒီအရာကိုသိစေချင်ပါတယ်နံပါတ်4ကိုကျွန်တော်တို့တွားရအောင်เนาะဒါကတော့ဘာလဲဆိုရင်ဖရာသခင်တက်လက်ထဲမှာထည့်ထားတဲ့အရာကိုတိုးပွားစေခြင်းဖြစ်တယ်။ multiply လုပ်ရမယ်။ multiply လုပ်ရမယ်။ amen. hallelujah. multiply လုပ်ရမယ်။မာသဲခန်းကြီး25မှာရှမသဲ25မှာမာသဲ25အခန်းငယ်19ကာလကြာမြင့်ပြီးမှထိုငယ်သားတို့၏အရှင်သည်လာ၍သူ့ကိုစည်းရင်းယူလေ၏သူတို့ကိုစည်းရင်းယူလေ၏အခွက်50ကိုခံတော်သူသည်ချင်းကဲ့၍အခြားအခွက်50ကိုဆက်လျက်တခင်ကိုတော်သည်အကျွန်ုပ်တို့၏ကျွန်ုပ်၏အခွက်50ကိုအပ်ပြီးတော်မူ၏ကျွန်ုပ်ကိုအခွက်50အပ်ပြီးတော်မူ၏အခြားသောအခွက်50ကိုကျွန်ုပ်အမျက်ရပါ၏ဟုပြောလေ၏ manage လုပ်ယုံနဲ့မပြီးဘူးတဲ့ဘာလို့လဲဆိုတော့ multiply လို့အပ်တယ်ရောတက်ကိုဖျားတနိုင်ငံလုံးအပ်တာသူဟာပေါတိဖာရဲ့အိမ်မှာ management ပဲတော်တာမဟုတ်ဘူးပေါတိဖာရဲ့အိမ်မှာရှိတဲ့အရာခသိန်းတိုးပွားတယ်အရာခသိန်းတိုးပွားတယ်ပေါ်ဒီဘာတော့မှသူ့အိမ်မှာဘာရှိမှန်းမသိတော့အရင်များသွားလို့ရောသက်ရောက်ပြီးကလေးကတိုးလာပစ္စည်းတွေတိုးလာတယ်လူဦးရေအာကျုံယောက်ျားကျုံမိန်းမတွေတိုးလာအကုန်တိုးလာလားရောသက်ရောက်ကလေးကအိမ်ကအကုန်တိုးလာတာဒါလည်းရောသက်က manage ပဲမဟုတ် multiply လည်းကောင်းတယ်အသင်ဘုရားဘုရားသခင်ကဘာလို့မိုးကောင်းကင်မဖွင့်လဲဆိုတော့ရေနစ်တွေမှာဆိုလို့မိုးကနည်းနည်းများသွားရင်အဲ့ဒီမိုးကိုမထိန်းတဲ့ဟာဒီရေတော့ငါဒီနေရာအတွက်ဖြစ်တယ်ဒီရေကတော့ငါဒီနေရာအတွက်ဖြစ်တယ်ဒီရေကတော့ငါဒီနေရာအတွက်ဖြစ်တယ်ဖေကဘာလို့ကောင်းကြီးပေးလို့မရလဲဆိုတော့အဲ့ကောင်းကြီးရရင်ဘာလို့လို့လောက်အောင်မသိလို့ဖေကမပေးရတာဟောဖေကအာဒံမရှိတဲ့အတွက်ငါမိုးရွာလို့မဖြစ်ဘူးလေအာဒံရှိမှဖြစ်မယ်ဘုရားသခင်ကဖြစ်တယ်လို့လုပ်တယ်ဘုရားမဟုတ်ဘူးတင်းဘွားကိုဘုရားမိုးရွာခြင်းတယ်ဟာလေလုယာအာမင်ဘယ်နှယောက်ယုံလဲဘုရားရှင်ငါဘွားမှာမိုးရွာခြင်းတယ်နော်အေးလက်ထက်မှာဘုရားသခင်ကနော်အေးကိုပြောတယ်ငါမြေပေါ်မှာမိုးကောင်းကင်မိုးရွာချမယ်မိုးကောင်းကင်ဖွင့်ပလိုက်မယ်အဲ့တော့ noi တရားဟောတယ်တယောက်မှမပြောင်းလဲ noi prophet ပြုတယ်တယောက်မှမယုံဟေးကောင်းငင်ကနေမိုးရွာတယောက်မှမယုံဘာဖြစ်လဲသလား noi prophet ပြုတဲ့နေ့ဒီတစ်ခါမှမိုးရွာတာမကြဘူးသူတို့မကြဘူးဘာဖြစ်လို့လဲဆိုတော့အဲ့ဒီနေ့ရမှာသူတို့မိုးရွာတဲ့အကြောင်းသူတို့မကြုံရဘူးဟာတစ်ခါမှငါတို့မိုးရွာတာမကြဘူးဘယ်ရောက်မိုးရွာမှာမရွာပါဘူးသူတို့ကမြေအောက်ကလာတဲ့ရေပဲသုံးနေကြဘုရားအသင်ကိုမြေကြီးတဲကလာတဲ့ရေဆိုတာလေဘာလို့ပုံဆောင်လဲဆိုတော့ကောင်းငင်ကလာတဲ့ရေနဲ့မြေကြီးတဲ့ရေက
ဝိညာဉ်ရမှာအတွင်းထဲမှာရှိတဲ့ indwelling spirit နဲ့မိုးကောင်းကြီးကအနှစ်သွန်းလောင်းလာမဲ့ outpouring of holy spirit နှစ်မျိုးပုံဆောင်တယ် indwelling ဆိုတာအတွင်းထဲမှာခြင်းခွတ်တာကဲတင်ခြင်းရတဲ့အခါမှာရှိတဲ့သက်ဆန်းရည်ဖြစ်တယ် outpouring ဆိုတာဘုရားသခင်ဟာနမိတ်လက္ခဏာနဲ့နိုးထမှုအတွက်ဝိညာဉ်တော်သွန်းလောင်းတဲ့ယောလာအခန်းကြီးနှစ်အငယ်28မှာလူမျိုးတကာတို့ပေါ်သူငါ၏ဝိညာဉ်ကိုသွန်းလောင်းမယ်အဲ့ဒါကအပေါ်လာတာ outpouring of holy spirit ဘုရားရှင်အသင်ကိုဒီနေ့မှာစကားပြောနေတယ်ငါ indwelling နဲ့ပဲအလုပ်လုပ်မှာမဟုတ်တော့ငါ outpouring လာမယ်ဒါမှမဟုတ် not a prophet ပြုတယောက်မှမယုံ hey outpouring လာတော့မယ်တယောက်မှမယုံ outpouring လာတော့မယ်တယောက်မှမယုံကျွန်တော်တို့ကပြောပြီ hey နောက်ကာလဆိုတာနောက်ဆုံး last day ပဲဒီ last day မှာ in the last day I will pour out my spirit လို့ပြောတယ်ဘုရားသခင်ကဝိညာဉ်တော်သွန်းလောင်းတော့မယ်ဒီနောက်ဆုံးသောကာလမှာဝိညာဉ်တော်သွန်းလောင်းမယ်တယောက်မှမပြင်းစင်ဘူးတယောက်မှမယုံ not a လက်ထက်မှာလဲ not a prophet ပြုတယ်တယောက်မှမယုံအသင်ဘောမှာဘာဖြစ်ရမလဲဆိုတော့ဟေးငါနေ့ရက်မှာဘုရားရှင်က fresh anointing ကိုသွန်းလောင်းတော့မယ်လက်ဆက်တဲ့ဘိသိက်ခြေကိုဆီလွတ်တော့မယ်လက်ဆက်တဲ့ကောင်းကြီးမင်္ဂလာကိုဘုရားရှင်ငါတို့သွန်းလောင်းတော့မယ်ကျွန်တော်ကပြင်ဆင်ဖို့လိုတယ်အနောအေးလက်ထက်မှာမိုးရွာချတယ်လူတွေတယောက်မှမယုံတယောက်မှမပြင်ဆင်အဲ့ဒီမိုးရွာတဲ့နေ့ကတော့နောအေးအတွက်တော့ကယ်တင်ခြင်းဖြစ်ပြီမယ်ကျန်တဲ့သူအတွက်ကတော့ဆုံးရှုံးခြင်းဖြစ်တယ်ဒီတော့မိုးရွာလာမကောင်းလားကောင်းတယ် outpouring ကမကောင်းလားကောင်းတယ်အဲ့ဒီ outpouring ဆိုရယ်သွန်းလောင်းသောဝိညာဉ်တော်ရောက်လာရင်အောက်မှာ manage လုပ်မဲ့သူမရှိရင်သွားပြီအဖေကအဲ့တင် manage ပဲအချင်တာမဟုတ်ဘူး multiply လုပ်စေချင်တာအချင်းတို့များပြားစွာမွေးဖွားကြတော့အာရနဲ့အေဝါမွေးပြီးရမင်းတို့နှစ်ယောက်ပဲပျော်နေဖို့မဟုတ်တော့မင်းတို့မွေးရမယ်ဘာလဲအဲ့ဒီကမင်းတို့ပွားရမယ်မင်းတို့တိုးပွားရမယ်မင်းတို့ be multiply လုပ်ရမယ် be fruitful and be multiply လုပ်ရမယ်မင်းတို့တိုးပွားအောင်လုပ်ရမယ် you must be productive တင်ဟာပွေတိုးပွားရမယ်တင်ဟာလုံနိုင်ရမယ်အများကြီးအစွမ်းစားညှစ်ထုတ်ရမယ်ဘုရားရှင်ဘာလုပ်လဲဆိုအာဒံနဲ့အီဝါကိုမြေကြီးမှာခေါ်ကလေးကမစ်ပေးတယ်ဘုရားတခါလေးအများကြီးဖန်ဆင်းလို့ရတယ်မလုပ်ဘူး तू ဖန်ဆင်းတဲ့ तू ဟာအမြဲတမ်းပွားများနိုင်တဲ့လူတွေကိုပဲဘုရားငွေထုတ်တယ်တင်ဟာတိုးပွားနိုင်တဲ့ तू ဖြစ်စေပါတင်ထဲမှာဘုရားရှင်ထည့်ထားတာတိုးပွားနိုင်တဲ့အစွမ်းတတ္တိဖြစ်တယ်ဘုရားအဲ့တိုးပွားနိုင်တဲ့အစွမ်းတတ္တိကိုစုမတောင်းခိုင်းဖန်ဆင်းကလေးကထည့်လိုက်ပြီတင်ဘာလုပ်ဖို့လုပ်လဲဆိုဒီနေ့မှာငါ multiply လုပ်တော့မယ်ငါမှာရှိတဲ့အရာတွေကိုငါဟာ maintain လုပ်တဲ့အဆင့်နဲ့ငါမနေဘူး။ဖျားရှင်ငါ့ကိုကောင်းချီးပေးတယ်။ဒါပေမဲ့အဲ့ဒီကိုယ့်လက်ထဲအပ်လာတဲ့အရာတွေကိုဘလို့တိုးပွားအောင်လုပ်ရလဲဆိုတဲ့အရာတွေကိုသင်ဟာဒီနေ့မှာလေ့လာရမယ်။လက်တွေ့လုပ်ရမယ်။တော့စပြီးတော့ကျွန်တော်တို့ကယုံကြည်ခြင်းနဲ့ခြေလမ်းလိုက်ရမယ်။ချို့ကယုံကြည်ခြင်းတစ်ခါမှမဆန့်ထုတ်ဘူး။ယုံကြည်ခြင်းတစ်ခါမှခြေလမ်းမလောင်။ဒါကြောင့်မတိုးပွားပါဘူး။အာမင်။အသင်းတော်ဦးဆောင်တဲ့လူတွေတိုးလာဖို့အတွက်သင်ဟာဒီနေ့ multiply လုပ်ရမယ်။တင်ဘုရားခင်မစ်ရှင်တွေအပ်တယ် ministry တွေအပ်တယ်တင် multiply ဘယ်လိုလုပ်မလဲလို့ ਆ တင်ဘုရားခင်ငွေကြေးအပ်တယ်စီးပွားရေးအပ်တယ်ဘယ်လို multiply လုပ်ရမလဲတင်ဒီနေ့စပြီးတော့အတ္တတာပြင်ဆင်ဖို့လိုတယ်ဆိုတာကိုသိစေချင်တယ်။အော်ဒီမှာဘာတွေ့ရလဲဆိုလို့ရှိရင်အခွက်20ကိုအပ်တဲ့သူကတဲ့အခြားသောအခွက်20ကိုပြန်ရတယ်။အခွက်30ကိုအပ်တဲ့သူကတော့တဲ့ဘာလုပ်ရမှန်းမသိလို့တဲ့ဆုံးရှုံးမှကြောက်လို့အတိတ်ပြန်ပါလဲ multiply မလုပ်ဘူးဆုံးရှုံးမှကြောက်တယ်ယုံကြည်ခြင်းနဲ့ခြေလမ်းမလမ်းအဲ့ဒီလိုကြောက်တဲ့အတွက်ဘာဖြစ်သွားလဲဆိုလို့ရှိရင်သခင်ကပြန်လာတဲ့အခါမှာစိုးညစ်ပြီးပြင်းကြီးတဲ့ငယ်သားတဲ့ multiply မလုပ်တဲ့သူတွေကဘာလဲဆိုပြင်းတဲ့သူတွေဖြစ်တယ်။အဖေကပြင်းတဲ့သူတွေအပေါ်မှာဘယ်တော့မှမတွန်းလောင်းဘူး။မိုးကောင်းရင်တခါမဖွင့်ဘူးပြင်းတဲ့သူတွေကို။ဒီနေ့ဆက်ပြီးတော့ multiply လုပ်ဖို့အတွက်မိမိပြင်းရင်ချင်းကနေပြီးတော့ထလာဖို့လိုတယ်။အာမင်။ hallelujah ။ယေရှုခရစ်တော်ကမုံငါးလုံးနဲ့ငါးနှစ်ကောင်တိုးပွားတယ်။ဘုံ၅လုံးနဲ့၅နှစ်ကောင်လူ9000တိုးပွားပြီးကျွေးပလိုက်တယ်။ဒါဆိုရင် multiply လုပ်ဖို့အတွက်သင်ပါလို့လေ။ကျွန်တော်တို့ပါလို့လေဆိုရင်ယေရှုတိုးပွားတဲ့စနစ်ကိုအသုံးပြုတဲ့အခါမှာယေရှုဘာသုံးလဲ။ကျေးဇူးတော်ချီးမွမ်းခြင်းသုံးတယ်။ပြောကြအောင်ကျေးဇူးတော်ချီးမွမ်းခြင်းကတိုးပွားစေတယ်။ချိုးရည်ရဲ့အတ္တမှာဘာကြောင့်မတိုးပွားလဲ။ရှိတဲ့အရာကိုကျေးဇူးတော်မချီးမွမ်းတတ်ဘူး။ရှိနေတဲ့အရာတွေကိုညီးတွားနေ။ဘုရားရှင်တောင်းကောင်းချီးပေးလို့မရဘူး။ပြည်တော်ကိုအမွေခံရတဲ့သူတွေကတောထဲမှာဂန္ဓာရတလျှောက်မှာစားရတဲ့အစားအစာအတွက် complain မတက်ပဲကျေးဇူးတော်ချီးမွမ်းခဲ့တဲ့သူတွေ complain တက်ခဲ့တဲ့သူတွေဟာခါနန်ပြည်ကိုမဝင်ရအောင်ငါတို့ကဒီမန္နမုတ်ပဲနေ့တိုင်းစားနေရတယ်ငါတို့အီဂျစ်မှာရှိတဲ့အစာကြည့် covid မတိုင်ခင်ကအစာကိုပြန်သတိရတဲ့သူတွေရှိလိမ့်မယ် covid မတိုင်ခင်ကနေ့ရက်ထဲမှာပဲပြန်နေခြင်းတဲ့သူတွေရှိလိမ့်မယ်အီဂျစ်မှာပဲပြန်နေခြင်းတဲ့သူတွေရှိလိမ့်မယ်ရာသခင်ကဘေးကိုပို့ဆောင်ခြင်းနဲ့လဲကျွန်တော်တို့ခါနန်ပြည်ကိုဘုရားသခင်ကပို့ဆောင်ခြင်းရှိတဲ့အရာတွေကိုကျေးဇူးတော်ချီးမွမ်းတတ်ရမယ်
ယေရှုကကျေးဇူးတော်ချီးမွမ်းလိုက်တဲ့အခါလူ9000စားလို့ရလက်ထဲမှာရှိတာတော့9လုံးပဲမုံ9လုံးပဲဒါပေမဲ့ဒီ9လုံးအတွက်မကြီးတွားဘူးဒီ9လုံးကိုယေရှုချီးမွမ်းတယ်အဲ့ဒါဟာလူ9000အတွက်ဖြစ်လာတယ်ကျွန်တော်တို့လက်ထဲမှာရှိတဲ့အရာတွေကျွန်တော်တို့ချီးမွမ်းရတော့ကျွန်တော်တို့လက်ထဲမှာရှိတဲ့ကောင်းကြီးတွေကိုချီးမွမ်းကျွန်တော်တို့ဒီမှာပါဝင်တဲ့တချို့ညီကောင်မောင်နှမတွေကတတ်သိခံတယ်ဆရာအိမ်မှာရှိတဲ့ဆံအောင်ကျေးဇူးတော်ချီးမွမ်းတာမကုံတော့ဘူးလေဟာလေလုယာမော်တီပလိုက်ဖြစ်သွားတယ်ဘုရားသခင်အိမ်မှာရှိတဲ့ဆံကျွန်တော်ပြောချင်တာအစ်စ်ဝယ်လာတာမဟုတ်ဘူးလေအစ်စ်ဝယ်တာမဟုတ်ဘူးတော့ရှိနေတဲ့ဟာကလုံးဝမလျော့သွားတော့ဘူးနမိတ်လက္ခဏာဖြစ်သွားကျွန်တော်တို့တချို့ကတတ်သိခံတယ်ရေခဲတစ်တာထဲမှာရှိတဲ့နို့တွေဒီတိုင်းပဲပြည့်ကုန်တယ်တဲ့ပြန်ပြီးတော့တယ်ဟာလေလုယာပစံနေဒီတိုင်းမှာတိုးပွားကုန်တယ်တဲ့နမိတ်လက္ခဏာနဲ့အစားအသောက်တွေစီတွေဒီတိုင်းပြည့်ကုန်တယ်ဆံတွေအိုးထဲမှာဒီတိုင်းပြန်ပြည့်ကုန်တယ်တဲ့ဘာလို့လိုက်လဲဘုရားသခင်ကျေးဇူးတော်ချီးမွမ်းလိုက်တဲ့အခါမှာလူနားလေတဲ့နမိတ်လက္ခဏာတော့မဟုတ်တော့လူနားမလဲတဲ့နမိတ်လက္ခဏာတွေနဲ့လှုပ်တယ်ဗျာလူနားလေတာတော့တယောက်ယောက်ကောင်းကြီးလာပေးတာဒါကျွန်တော်တို့နည်းနည်းနားလေစဉ်းစားလို့ရတယ်ပြန်ပြည့်နေတာတော့နည်းနည်းပြန်ပြီးစဉ်းစားလို့မရဟာလေလုယာဟာလေလုယာဘုရားရှင်အသင်းကိုနှစ်မျိုးစလုံးနဲ့ကောင်းကြီးပေးတယ်ကျွန်တော်တော့ကိုတော့နားမလဲတာလည်းလှုပ်နားလဲတာလည်းလှုပ်နှစ်ခုစလုံးလှုပ်ကျွန်တော်လှုပ်တဲ့မြတ်အားလုံးလက်ခံလို့Hallelujah. အသင်ဘုရားဖျားရှင်ကောင်းကြီးပေးခြင်းနဲ့ဒီနေ့ပဲအဲ့ဒီနမိတ်လက္ခဏာတွေစတင်ဖြစ်ပါစေ. Hallelujah. Hallelujah. Amen. ယေရှုနာမနဲ့အားလုံးပေါ်မှာကောင်းကြီးပေးပါလေ. Amen. အကျွန်တော်တို့ဟာဘာလို့ရမလဲ?ရှိတဲ့အရာတွေကိုယေရှုတော်ချီးမွမ်းတဲ့ attitude ကိုကျွန်တော်တည်ဆောက်ရမယ်.နော်ချီးမွမ်းတက်တဲ့အချင်းစရိုက်လက္ခဏာ. Spine စနစ်ယောက်ကိုခါနန်ပြည်ကိုလွှတ်လိုက်တယ်. 2ယောက်က complain တက်တယ်. 10ယောက်က complain တက်တယ်. 2ယောက်ကတော့ယေရှုတော်ချီးမွမ်းတယ်. ဖျားရှင်ပေးမဲ့ဟာမိုက်တယ်လေ. share ပဲတယ်မယ်. တွေ့လား?ဘယ်သူတွေတွေ့လားလဲ?တို့တို့လားတဲ့. အရက်15ပေလောက်ရှိတဲ့အရက်ပူပူနဲ့သူတွေတွေ့လာတယ်သူတို့15ပေအပေ20လောက်ရှိတဲ့ giant တွေကိုတွေ့ပြီးတော့သူတို့ကငါတို့ရဲ့စားစရာဖြစ်တယ်ဟိုအဖွဲ့တွေပြောငါတို့ကသူတို့ရှိမှနှံကောင်လောက်ပဲရှိတယ်မဟုတ်အဲ့ဒါငါတို့ရဲ့စားစရာ hallelujah ဘာဖြစ်လဲជីជីစားတော့ပိုကောင်းတာပေါ့သူတို့ဘာဖြစ်လဲခါနန်ပြည်ကိုကြည့်ပြီးတော့ရေနဲ့ကျေးဇူးတော်ချီးမွမ်းရေနဲ့ဝမ်းမြောက်တယ်ဟို10ယောက်ကတော့ညှိသွားတယ်ဒီ generation အကုန်လုံးတော်ထဲမှာတည်တယ်အဲ့ဒီမှာချီးမွမ်းတဲ့ယောရှုနဲ့ကာလန်နှစ်ယောက်ပဲအဲ့ဒီ generation နဲ့ကနေခါနန်ပြည်ဝင်ခွင့်ရကျန်တာအားလုံးကလူသစ်တွေပဲကျန်တာအားလုံးကလူသစ်တွေပဲလူသစ်တွေပဲဟိုအဂုတုမှာရှိတဲ့အစားအစာတောင်တစ်ခါမှမမြည်ဘူးလိုက်ဘူးအဂုတုကအစားအစာတောင်မမြည်ဘူးတဲ့သူတွေပဲခါနန်ပြည်ဝင်ရတယ်ယောရှုနဲ့ကာလန်ရလွဲလို့အဂုတုက taste ကိုကြိုက်တဲ့သူတွေကတော်တယ်မှာလေဒါပဲပြန်တောင်းတာအခုတင်းရဒီနေ့ရကာလာတော်တဲ့ကာလာဖြစ်ရင်ဖြစ်မယ်။နှစ်ပေါင်း40 40ဆိုတာအများကြီးတော့ testing ဖြစ်တယ်။ testing ဖြစ်တယ်။ testing ပြောကြအောင် testing ။ဘုရားသခင်စာမီးဝဲစစ်တဲ့အရာဖြစ်တယ်။ဘုရားသခင်စစ်ဆေးတဲ့နေ့ရဖြစ်တယ်။ယေရှုကရက်40စုံစမ်းခြင်းခံရတယ်။ပြီးတဲ့ကဘုရားခင်သူ့ချီးမြှောက်တယ်။ Israel တော်တဲ့မှာနှစ်40နေရတယ်။ပြီးတဲ့ကဘုရားခါနန်ပြည်ပို့တော်တယ်။တင်ဘွားဟာဒီနေ့ဂန္ဓာယတော်ရဲ့ရောက်ရောက်နေမှာပါ။မဲ့တင်ဟာအီဂျစ်ကဟာတွေကိုသတိရရင်ရမှာပါ။ဘုရားသခင်ကဒီနေ့ရှိတဲ့ဟောက်ဂျေဆုတော်ချီးမွမ်းခိုင်းတယ်။ဒီနေ့ကောင်းချီးပေးတဲ့ကောင်းမြတ်တဲ့အရာတွေကိုဂျေဆုတော်ချီးမွမ်းခိုင်း။ဂျေဆုတော်ချီးမွမ်းခြင်းကပဲကျွန်တော်တို့ဘဝမှာတိုးပွားစေတယ်။ဟာလေလုယာ။ဟာလေလုယာ။ဘာတွေရှိလဲတင်ဘွားမှာ?တင်ရဲ့လုပ်ငန်းကိုဂျေဆုတော်ချီးမွမ်းလိုက်။ The ministry ဦးဆောင်တဲ့တင်အနာမှာတပည့်တွေရှိတဲ့လူတွေအတွက်ဂျေဆုတော်ချီးမွမ်း။ဂျေဆုတော်မချီးမွမ်းမဲ့ချိန်ဆရင် तू ကနူတဲ့ဂေဟာစီပဲရလိမ့်မယ်။အဲ့ဒီရှေ့ကကျေးဇူးတော်မချီးမောင်းဂီယာစီကိုချိန်လိုက်တယ်။နူနာယောဂဆွဲသွားပြီးတော့အနားမှာဘာလို့ရလဲဆိုဂီယာစီပဲရ။မင်းယေရှုကတော့တပည့်တော်12ယောက်ပဲရှိတယ်။ရှာရှာပါပါ။12ယောက်တောင်မှ3ယောက်ကခေါ်သွားရင်ဆူတောင်းခေါ်သွားတဲ့အိတ်။သူတို့ယေရှုအမများဆူတောင်းမှအဖို့မပါလို့အဆောင်လိုက်ဆောင်ဟိုင်းနေများမှတ်နေလားမသိဘူး။ဟိုရောက်တာနဲ့သူတို့အိတ်ပြီ။တောင်ပေါ်သွားတော့လည်းအိတ်တယ်ဂေသရှိမန်ဥယျာဉ်မှာလည်းအိတ်တယ်။ဂေသရှိမန်ဆိုတော့ယေရှုအနံမင်းညယောမစစ်သားတွေလက်ထဲတပည့်တွေအိတ်တာပဲနောက်ဆုံးယေရှုကိုဆုံးဖြတ်တာပဲအမယေရှုကဒီတပည့်တွေကိုတွေးတဲ့အခါမှာဘာပြောလဲယေရှုကကြည့်အောင်တော့ဒီတပည့်12ယောက်တောင်ယေရှုမနှဲမွေးထုတ်ရတာအမသူ့တပည့်တွေကို तू ဘယ်လိုစိတ်ချလဲဆိုတော့လူမျိုးတကာတို့ငါတပည့်ဖြစ်စီလဲအမသူအဲ့တဲ့ mission ကိုကြည့်လိုက် तू အဲ့တဲ့ mission ကိုကြည့်လိုက် तू မှာရှိတဲ့အရာတွေကို तू မကြီးတွားဘူး तू မှာရှိတဲ့အရာတွေအတွက် तू complain မတတ်ဘူး तू မှာရှိတဲ့ဟာတွေအားလုံး तू က appreciate လုပ်တယ် तू ရဲ့တပည့်တွေကို तू appreciate လုပ်တယ်တင့်မှာရှိတဲ့လူတွေတင့်ရဲ့ဝန်တန်းလားတင့်ရဲ့အလုပ်မှာ partner လားတင့်မိတ်ဆွေလားတင့်မိသားစုလားတင့်သားသမီးလားတင့်ရဲ့ညီအကိုမောင်နှမလားအားလုံးတင့်ဟာ appreciate လုပ်တတ်ပါသူတို့ကိုတင့်ဂုဏ်ယူတတ်ပါသူတို့နဲ့ပတ်သက်ပြီးတော့တင့်ဂုဏ်ယူဝင်ကြွားပါ hallelujah then appreciate လုပ်ရင်အဲ့ဒီလူတွေဟာတန်ဖိုးတက်လာလိမ့်မယ် appreciate မလုပ်ရင်တော့ depreciate ဖြစ်သွားလိမ့်မယ် appreciate မလုပ်ရင်တော့တန်ဖိုးကျသွားလိမ့်မယ်တင့်တန်ဖိုးမထားတဲ့သူတွေကတန်ဖိုးကျလိမ့်မယ်
ဟာလေလုယာဒါကြောင့်မလို့ကျွန်တော်တို့ရဲ့ဘဝမှာရှိတဲ့ပိုင်ဆိုင်နာတဲ့အရာလေးတွေကိုကျေးဇူးတော်ချီးမွမ်းရအောင်အလုတ်ဖျားအသင်းကိုပေးထားရင်ကိုရောရဲ့ဒီအလုတ်ကြီးမှပေးရလားမဟုတ်ဘဲနဲ့ကျေးဇူးတော်ချီးမွမ်းလိုက်ဟာလေလုယာကိုရောရဲ့ဒီကာလမှာဒီလိုထားရလားကျေးဇူးတော်ချီးမွမ်းလိုက်ဘုရားရှင်ဒီကာလမှာသိကောင်းမြတ်တယ်လို့ကျေးဇူးတော်ချီးမွမ်းလိုက်အာမင်အာမင် is really သူတို့စားတဲ့အစားစားသူတို့ကအေဂူဒူအားတဲ့စက်တုံဖြူတတိယတဲ့အေဂူဒူအားငားတွေကိုတတိယတဲ့အခုစားရတာမန္နမုတ်ကိုစားတယ်သူတို့မစားချင်တော့နေ့တိုင်းဒါပဲဆိုတော့ဤနေပြီဤမှာပါဒါမှမဟုတ်လေဖခင်ကျေးဇူးတော်ချီးမွမ်းတဲ့ခါချောင်းကိုကျွန်တော်တို့မှရှိစေချင်တယ် Thanksgiving ဒါကြောင့်ဖခင်သခင်ဆုတောင်းတာတော့မလို့တောင်းဟိုင်းနဲ့ပေါ်လူကဒီလိုပြောတယ်အရာရာ၌ကျေးဇူးတော်ကိုချီးမွမ်းခြင်းနဲ့တကွဆုတောင်းပတ္ထနာပြုတော်အဖြစ်ကိုရောတော့ဒါမလို့ခြင်းဦးတော့ဒီဟာစိတ်ညစ်တယ်နော်ကိုရောအဲ့လိုမျိုးမဟုတ်ကိုရောဒီနေ့ကိုတော့ကောင်းမြတ်တယ်ကိုတော့ကျွန်တော်တို့ဒီအရာတွေကိုပေးတဲ့အတွက်ကျေးဇူးတင်တယ်နောက်လာမယ့်နေ့ရက်မှာဒီအရာတွေဆက်လက်ပေးဦးမှာဖြစ်လို့ကျေးဇူးတော်ချီးမွမ်းတယ်ဖခင်ဒါမျိုးကျွန်တော်တို့ချီးမွမ်းစေချင်တာကျွန်တော်တို့တိုင်းပြည်ပေါ်မှာဖခင်ရှင်ကောင်းမြတ်တယ်ကျွန်တော်တို့တိုင်းပြည်ပေါ်မှာဖခင်သခင်ပြုတဲ့အမှုတွေအတွက်ကျေးဇူးတင်တယ်ကိုတော့ရဲ့ဒီလိုမှလှုပ်ရလိုက်တာရက်ဆက်လိုက်တာမဟုတ်ဘဲနဲ့ကိုတော့ဒီနေ့လုပ်နေတဲ့အရာတွေအတွက်ကျွန်တော်တို့ကိုတော့ကျေးဇူးတင်တယ်ကိုတော့ကောင်းတဲ့အရာတွေလုပ်နေတယ်ကျွန်တော်တို့နားမလည်နိုင်ဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ညံနဲ့ဘုရားသခင်ရဲ့ညံအဝေးပဲကျွန်တော်တို့ရဲ့အကြံစီနဲ့ဘုရားသခင်ရဲ့အကြံစီအယံကွာလုံးနဲ့ကျွန်တော်တို့နားမလည်နိုင်တဲ့အတွက်ကိုရောလုံနေတဲ့အရာတွေအတွက်ကျေးဇူးတော်ချီးမွမ်းတယ်ကိုရောဆက်လက်ပြီးကြီးသောအမှုပြုအောင်မှာဖြစ်လို့ကျေးဇူးတင်တယ်ဘုရားရှင်ကိုကျွန်တော်တို့ကချီးမွမ်းတတ်ဖို့လိုအပ်တယ်အာမင်ဟာလေလုယာဟာလေလုယာဟာလေလုယာဒါကြောင့်မိမိမှာရှိတဲ့အရာတွေကိုကျွန်တော်တို့အမြဲတမ်းချီးမွမ်းပါဂုဏ်ပြုပါဂုဏ်ယူပါဒီအရာတွေကိုကျွန်တော်တို့မကျိန်ဆဲပါနဲ့ယေရှုကသူတပည့်တော်တယောက်ပေတရုကိုဂါလိလဲအိမ်မှာတွေ့တယ်။ဂါလိလဲအိမ်မှာရှိတဲ့ပေတရုကိုယေရှုကဘာပြောလဲဆိုတော့ပေတရုဘာလို့လဲ။တညာလုံးကျွန်တော်ငါးတကောင်မှမရဘူးလေ။တညာလုံးငါးတကောင်မှမရတဲ့ပေတရု။အဲ့ပေတရုယေရှုကလူကိုမြားတဲ့တိုင်ကားတယ်ဖြစ်စေမယ်တဲ့။သူတို့ဘာလို့လိုက်လဲဆိုလို့ရှိရင်ယေရှုက appreciate လုပ်တယ်။ဟေးမင်းတို့လုံနိုင်တယ်။မင်းတို့တတ်နိုင်တယ်။မိမိမှာရှိတဲ့အရာတွေအားလုံးလုံနိုင်တယ်တတ်နိုင်တယ်။ဖြစ်အောင်မယ်။အောင်မြင်အောင်ပဲကျွန်တော်ပြောပါအသင်းတော်လောက်လား ministry တင်လောက်လားတင့်အနာမှာရှိတဲ့သူတွေကိုလုံနိုင်တယ်လို့သင်ပြောပါမယ်လုံနိုင်တယ်လို့သင်ပြောပါမယ်ယောဟန်ကနောက်လာတော့မယ့် generation ယေရှုခရစ်တော်ယောဟန်ကယေရှုလည်းလာအောင်ယောဟန် ministry ပြီးသွားပြီယောဟန်မလုပ်တော့ယေရှုရောက်လာတာနဲ့ယောဟန် ministry ရပ်သွားတယ်ဆိုတော့ယောဟန်ရဲ့အလုပ်ကယေရှုဘယ်သူလဲပေါ်ထုတ်ဖို့ဖြစ်တယ်မေရှိယဘယ်သူလဲပေါ်ထုတ်ဖို့ဖြစ်တယ်အဲ့တော့ဝိညာဉ်တော်ဂျိုးငတ်ကဲတူယေရှုပေါ်ကျန်လာတဲ့နောက်ပိုင်းမှာသူသိသွားရတာမေရှိယရောက်လာပြီ။သူ့ရဲ့မစ်ရှင်ကမေရှိယလာတဲ့နေ့အတွက်ဖြစ်တယ်။အဲ့ဒါယေရှုခရစ်တော်လာမဲ့ကာလမှာသူဘာပြောလဲ။ယေရှုကလည်းယောဟန်ကိုအော်နာလုပ်တဲ့သူလို့။ယောဟန်ကလည်းနောက်လာမဲ့ ministry ယေရှုရဲ့လှုပ်ဆောင်မှုအားလုံးကိုသူကဘာလုပ်လဲဆိုတော့အော်နာလုပ်တယ်။ appreciate လုပ်တယ်။သူဘာပြောလဲဆိုရင်ငါနောက်ကြွလာမဲ့သူကငါထက်တာပြီးကြီးမြတ်တယ်။အနောက်မှာလာမဲ့ movement ကပူကောင်းနေပြီ။ဟာတော်တော်လေးစိတ်သက်ကြပြီးစိတ်ကြက်ပြီးချိန်ဆပြီးပြောနေရမျိုးမဟုတ်ဘူး။အဲသင်ပါဖြစ်ရမယ်။သင်ဟာသင်နဲ့လက်တွဲဖို့မိသားစုအတိုင်းဝိုင်းကိုသားသမီးမိသားစုဝင်နေအားလုံးကောင်းချီးပေးတတ်ပါ။ကျေးဇူးတော်ချီးမွမ်းတတ်ပါ။ရှိနေတဲ့ဟာတွေကိုကျေးဇူးတော်ချီးမွမ်းပါ။ဒီအရှိအခုလုပ်နေတဲ့အလုပ်ကိုကျေးဇူးတော်ချီးမွမ်းပါ။ဒါပြီးကောင်းတဲ့အရာတွေဆက်လာအောင်မယ်။ hallelujah hallelujah ဒါကြောင့်ယောသက်ကဘာပြောလဲ။အခုငါရောက်နေတဲ့နေရာဟာသူရဲ့ညီကိုတွေပြောတယ်မင်းတို့ရောင်းစားလိုက်တာမဟုတ်ပါဘူးတဲ့ဘုရားသခင်ငါ့ကိုပို့တာပါတဲ့ဘာလို့ဘုရားသခင်ပို့တယ်လို့ပြောရတာလဲတွင်းနဲ့လဲကြာသေးတယ်ကျွန်အနေနဲ့လဲနေရတယ်ထောင်ထဲမှာလဲနေရတယ်ဒါပေမဲ့ तू ဘာပြောလဲဘုရားပို့တာပါတဲ့ဘာလို့အဲ့လိုပြောနိုင်တာလဲဘာဖြစ်လို့လဲဆိုတော့ဂျေဆုတော်ချီးမွမ်းတတဲ့နှလုံးသား तू သိတယ်ဘုရားကကောင်းဖို့အတွက် तू လုပ်နေတယ်ဆိုတာ तू သိတယ်ဒါကြောင့်ဒီနေ့ရဲ့သင်ကြုံရတဲ့အရာအလုံးဘုရားရှင်သင်ကိုပေးတွေ့တယ်ဘုရားရှင်သင်ကိုဒီနေ့ပေးကြုံတယ်ဒီຢາတွေကိုကျွန်တော်တို့ဝမ်းမြောက်ခြင်းနဲ့เนาะဝမ်းမြောက်ခြင်းနဲ့ကျွန်တော်တို့ကြိုးဆိုပါယေຊုတော်ချီးမွမ်းပါယေຊုတော်ချီးမွမ်းခြင်းကမုံငါးလုံးနဲ့ငါးနှစ်កောင်ကိုဒီနေ့လူ9000လောက်ကိုជួយနိုင်စေခဲ့တယ်တင့်လက်ထဲမှာရှိတဲ့ဟာရတည်းလူများစွာအောင်ជួយတဲ့အရာဖြစ်လာမယ်တင်ဒီနေ့မှာမိသားစုជួយဖို့တော့မလောက်တော့ဘူးဖြစ်ရင်ဖြစ်လိမ့်မယ်ဒီနေ့မှာတင်ဟာဒီနေ့နောက်လာမဲ့ကာလတွေအတွက်ဘယ်လိုရှင်ဆိုင်ရမလဲသိချင်မှသိလိမ့်မယ်ဒါပေမဲ့ရှိတဲ့အရာကိုယေຊုတော်ချီးမွမ်းပါအဲ့ဒီချီးမွမ်းပြီးရင်ဘုရားသခင်ကမကြခင်နမိတ်လက္ခဏာသူလုပ်တော့မယ်ယေຊုကတပည့်တော်12ယောက်အဲ့ဒီ12ယောက်တောင်မှာတယောက်ကသစ္စာဖောက်သွားသေးတယ်။အဲ့ဒီ12ယောက်တောင်မှာယေရှုကနော်12နာရီဆူတောင်းသွားတယ်။တညလုံးဂျူးမာလေးမနက်12နာရီည12နာရီရှိ
day က 12 hour ရှိရယ် night က 12 hour ယေရှုကတညလုံးဆူတောင်းနေတယ်12နာရီ12ရောက်အတွက်12နာရီဆူတောင်းနေယေရှုကတယောက်ကိုတနာရီစီရွေးလာတာယူဒာရှက်ကယုတ်သစ္စာဖောက်ကယေရှုအဲ့ဒီနေ့ကတနာရီအိတ်ငိုက်သွားလို့မဟုတ်12နာရီလုံးယေရှုဆူတောင်းတယ်12နာရီလုံးယေရှုဆူတောင်းပြီးမှတယောက်ချင်းစီသူရွေးလာကြည့်နော်တပည့်12ယောက်ရဖို့အတွက်ယေရှု12နာရီစက္ကန့်ရတယ်ဟာလေလုယာတယ်ဟောလူ1200ရဖို့အတွက် 1.2 million ရဖို့အတွက်ကျွန်တော်တို့က12မိနစ်12မိနစ်ရမ်းများလို့ခံစားနေရတယ်အဆင်မပြေဘူးအာမင်ဒီနေ့မှာယေရှုက12ယောက်ရဖို့တော့မှာ12နာရီတောင်းတာအဲ့ထဲမှာတော့မှာယူဒရှက်ကယုအတွက်လဲတောင်းနာရတာနဲ့ယူဒရှက်ကယုကယေရှုကိုတစ္ဆာဖောက်သွားတယ်ပြန်ရောင်းစားသွားတယ်တပည့်တွေကသူအားမရဘူးသူတပည့်တွေကသူကြည့်ပြီးအားမရဘူးတပည့်တွေကိုကြည့်ပြီးအားမရအောင်သူဘာပြောလိုက်လဲဆိုတော့မင်းတို့ငါကြည့်ရတော့ကွာမင်းတို့ငါကြည့်ရတာလူ့အများမဲ့တန်ခါတည်းနဲ့တူတယ်ဟာလေလုယာတပည့်တွေကိုကြည့်ပြီးအားမရတဲ့ပုံစံနဲ့ယေရှုကဘာပြောလိုက်လဲဆိုတော့မင်းတို့ကငါတက်တာပြီးကြီးတော်မှုတို့ပြုလိုက်မယ်တဲ့ဟာဟာလေလုယာယေရှုကတပည့်တွေကိုကြည့်ပြီးဘာပြောလဲဆိုလို့ရှိရင်သွားတယ်မြေကြီးစွန့်နိုင်အောင်သွားပြီးတော့လူမျိုးတကာတို့ငါတပည့်ဖြစ်စေတယ်ဟာယေရှုကလည်းကြမ်းတယ်ယေရှုခရစ်တော်ကဒီတပည့်တွေကိုကြည့်ပြီးစိတ်ပြက်ပြီးညှီးတွားပြီး complaint တက်ပြီးတော့ဟာကိုရောကြီးကျွန်တော်တို့တော်တော်ဒုက္ခရောက်တယ်ဒီလူတွေနဲ့မှတိုးရလားကိုရောဟိုဆရာဂျိုရှွာဤဟောတဲ့လူမျိုးအချိန်နေနောက်ပြန်ဆုပ်လို့ရရင်ခဏလောက်ပြန်ဆုပ်ပြီးတော့တပည့်တော်12ယောက်ပြန်ရွေးချင်လိုက်တာယေရှုမစင်စားပါဘူးယေရှုရှိတဲ့အရာတွေအားလုံးကိုဘာလုပ်လိုက်လဲဆိုလို့ရှိရင်ယေရှုခရစ်တော်ကကောင်းချီးပေးလိုက်တယ်ဟေးမင်းတို့တွေမင်းတို့12ယောက်စိတ်တက်မကြနဲ့တပည့်တော်တွေလည်းစင်စားမှာပဲလေနော်ငါတို့ကသူ3ဝသုံးချင်ပါဦးမလားမသိဘူးသူအဖမ်းခံတဲ့ညမှာတော့ငါတို့တယောက်မှအနားမှာမနေဘူးပြေးကြတာအကုန်လုံးပေတရုငါဆိုရင်3ချိန်တိတိယေရှုကိုညင်းတာညင်းပြီးတော့ညင်းပြီးတော့များမှားသွားပါတယ်ဆိုပြီးယေရှုရှိပြေးလာလားဆိုတော့မပြေးလာဘူးသူကငိုနေတော့ထိုင်ပြီးတော့ပေတရုပြောက်ပေတရုရောက်ယေရှုကိုညင်းပြီးတော့အကြီးကျယ်တဲ့ငို3ချိန်တိတိယေရှုကိုညင်းတယ်တပည့်တော်တွေလည်းဩငါတို့သခင်တော်ငါတို့သုံးပါအောင်မလားငါတို့သခင်တော်ငါတို့စိတ်သက်ကြသွားပြီငါတို့သခင်တော်ငါတို့လက်လျှော့လိုက်ပြီလို့သူထင်တာတပည့်တော်တွေကယေရှုတင်းကြိုင်အောင်လာပါသေးတယ်တင်းကြိုင်အောင်ထမြောက်မလားဆိုပြီးလာကြည့်တာမဟုတ်ပါဘူးเนาะဒါပေမဲ့လည်းယေရှုခရစ်တော်တကယ်ထသွားတယ်။အမေယေရှုကဒီတပည့်တော်တွေကိုစိတ်လက်မလျှော့သွားပါဘူး။ဘုရားရှင်ရဲ့မေတ္တာဟာတင့်အတွက်လုံးဝလက်မလျှော့ဖြစ်တယ်။ hallelujah ဘုရားသခင်တပုတ်ရှိရ Your love never fail never give up never runs out on me ကိုရောမေတ္တာဟာကျွန်တော်အတွက်ဘယ်တော့မှမကြရှုံးဘယ်တော့မှလည်းနောက်မဆုတ်ဘူး။ကျွန်တော်ဘယ်တော့မှလက်မလျှော့သွားဘူး hallelujah သူ့မေတ္တာဟာကျွန်တော်တို့ဘယ်တော့မှလက်မလျှော့သွားဘူး။ယေရှုကဒီတပည့်တော်တွေရှိကိုပြန်လာခဲ့တယ်ဒီတပည့်တော်တွေရှိကိုပြန်လာပြီးတော့နောက်ဆုံးပြန်ပြီးတော့အတင်းအဖိညပြီးမေးတယ်ပေတုမင်းငါ့ကိုချက်လားဘလို့ချက်တယ်လို့မေးလဲဆိုတော့ဒီလူတွေအားလုံးထက်ချက်လားယေရှုကပေတုကကျွန်တော်ချက်တယ်ချက်မင်းငါ့တိုးတွေကိုကျွေးမွေးဟာကိုတော့ကျွန်တော်ယုံသေးလားယုံလို့ပြန်လာတာအာမင်ဒီနေ့ယုံလို့ဒီနေ့တင်နှုတ်ခတ်တော်ကြားနေသေးတာဖခင်အသင်ကိုယုံသေးတယ်ဖခင်အသင်ကိုစိတ်ချသေးတယ်ဒီနေ့ကြည်ကြည်မမားတွေဖခင်အသင်ကိုဝန်ခံခိုင်းနေတာပြောထုတ်ခိုင်းနေတာလှုပ်ဖို့အတွက်ပြောနေတာအားလုံးကတင့်သူယုံသေးတယ်တင့်သူနိုင်ငံကိုအချင်သေးတယ်တင့်သူလူမျိုးတွေကိုအချင်သေးတယ်ဖခင်အသင်များစွာသောအရာတွေကိုပေးချင်သေးတယ်တင့်အပြောင်းလဲတွေအများကြီးလုပ်မယ်တင်တစ်ခါကျမိသားစုတစုနဲ့ယုံခံပြီးစိတ်တကြနေတာဖခင်ရှင်မိသားစုနဲ့တော့မနိုင်တာအသင်တော်ကိုနိုင်ပါမလားမိသားစုနဲ့တော့မနိုင်တာမစ်ရှင်နရီဖြစ်လာပါမလားမိသားစုနဲ့တော့မနိုင်တာ evangelist ဖြစ်လာပါမလားမိသားစုနဲ့တော့မနိုင်တာ revivalist ဖြစ်လာပါမလားမိသားစုနဲ့တော့မနိုးထတာ revivalist ဖြစ်ပါမလားတယ်မိသားစုနိုးထားမှ revival ဖြစ်မယ်လို့ဘုရားကမပြောမိသားစုပြောင်းလဲမှပဲတင့်အပြင်ကလူတွေပြောင်းလဲအောင်လုပ်နိုင်မယ်လို့ဘုရားရှင်ကမပြောယေရှုတော်ယူဒရှက်ကယုံရှိတယ်မပြောင်းလဲပါဘူးဒါပေမဲ့ယေရှုက revival အတွက်ယူပါယုံရှိတယ်တပည့်တော်တွေကသူတို့ယေရှုလက်လျှော့ပြီးထင်ပေမဲ့ယေရှုခရစ်တော်လုံးဝလက်မလျှော့ဘူးဒီလူတွေအတွက်ယေရှုတော်ချီးမွမ်းတော့ပဲဒီလူတွေကိုမြေကြီးဆုံးနိုင်အောင်လှုပ်ဖို့အတွက်ယေရှုမှာယူပါယုံထားတာတော့မယ်အာဒံကိုဘုရားသခင်ဖန်ဆင်းပြီးပြီးချင်းမှာဘုရားသခင်ဘာယူပါယုံထားလဲညာပြားဆိုဝေဖာကြလို့အေရင်ဥယင်ကိုပြည့်စုံပြီးနိုင်ကြလို့လို့မပြောဘူးမင်းကထားတာတော့အေရင်ဥယင်မှာထားမယ်မြေကြီးတစ်ပြင်လုံးပြည့်စုံပြီးနိုင်ကြလို့ဘုရားသခင်က vision ပေးတဲ့အခါတိတ်ကြီးကြီးမားမားတွေအတယ်သူဖန်ဆင်းထားတဲ့သူသူ့ရဲ့ရှိနေတဲ့အရာသူယေရှုတော်ချီးမွမ်းတယ်အာမင်ဘုရားသခင်ကလုံးဝလက်မလျှော့တဲ့ဘုရားဖြစ်တယ်Hallelujah. ပထမအာဒံအစင်မပြေတာတော့မှနောက်ဆုံးအာဒံတရားလွတ်လိုက်တယ်။လွတ်ပြီးကလေးကတခါလေးနာမည်ပေးတယ်။ဒုတိယလို့တော့မပြောဘူး။နောက်ဆုံးတယ်ပြီးပြီ
နောက်တယောက်မလို့တော့ဘူးယေရှုလာရင်နောက်တယောက်မလို့တော့ဟာလေလုယာဟာလေလုယာဟာလေလုယာအဲကျွန်တော်တို့မိမိရှိတဲ့အရာများကို multiply ဖြစ်ဖို့အတွက်ယေရှုတော်ချီးမွမ်းခြင်းကအရင်အရေးကြီးတယ်เนาะအရင်အရေးကြီးတယ်လို့အားလုံးကိုပြောပြခြင်းနဲ့ယေရှုတော်ချီးမွမ်းခြင်းကတော့ချက်ဖြစ်တယ်ယေရှုတော်ချီးမွမ်းရင် multiply ဖြစ်တယ်ယေရှုကယေရှုတော်ချီးမွမ်းပြီးတော့ကျွန်တော်တို့ဆုတောင်းခိုင်းတယ်ပေါ်လူကဆူတောင်းကျေးဇူးတော်ချီးမွမ်းပြီးကျွန်တော်တို့ကိုဆူတောင်းခိုင်းတယ်။ရှိနေတဲ့အရာတွေဟာလုံလောက်မယ်လို့မြင်စေခြင်းနဲ့တိုးပွားမယ်လို့မြင်စေခြင်းနဲ့အေလီယာကမုတ်ဆိုးမအိမ်မှာရှိတဲ့မုတ်ညက်လက်တဆုပ်ကလေးမိသားစုလင်သားသမီးသားအမိနှစ်ယောက်စားပြီးတေတော့မလို့ဒီအရာကိုစားပြီးရင်တေမှာတဲ့။နောက်ဆုံး the last supper အေလီယာကအဲ့ဒါကိုမြင်ပြီးဘယ်လိုမြင်လဲဆိုတော့အဲ့ဒါ3နှစ်လောက်တယ်တဲ့။အေလီယာကမင်းအိမ်မှာရှိတဲ့မုတ်မကုန်နိုင်တော့ဘူး။ကြည့်အောင်တော့မုတ်ဆိုးမှမြင်တာစားပြီးတေရမယ်လို့မြင်တာဒီနေ့တက်မှာရှိတဲ့ဟာတွေကိုသင်ကြည့်ပြီးတော့စိတ်တကြပြီးဒါပြီးငါတေမယ်တဲ့နဲ့ဒါပြီးငါဂိတ်ဆုံးပြီဒါပြီးငါတို့ကတော့မရတော့ဘူးလို့သင်ထင်နေမဲ့ဘုရားရှင်ကပြောတယ်ဒီ ministry မတေရအောင်ဒီထဲမှာဘုရားသခင်ကကျွန်တော်စကားပြောတယ်ငါ ministry တေမလားမသိဘူးလို့ခံစားနေရသူရှိတယ်ကျွန်တော်ဘုရားရှင်ဝိညာဉ်တော်ကပေါ်ပြတယ်မြန်မာနိုင်ငံမှာမဟုတ်နိုင်ငံခြားမှာမြန်မာနိုင်ငံရဲ့အပြင်မှာရှိတယ်အသင်းတော်လုပ်ထားတယ် ministry လုပ်ထားတယ်ဒါပေမဲ့ငါအသင်းတော်များရက်သွားမလားငါ ministry များရက်တန့်သွားမလားငါအသားမှာရှိသူတွေသင်အားမရတော့တဲ့အနာမှာရှိသူတွေတင်စိတ်ညက်နေပြီစိတ်တက်ကြနေဘုရားရှင်ကပြောတယ်ဒီနေ့တင့်လက်ထဲမှာရှိတဲ့လက်တဆုပ်စာဟာ3နှစ်ခံနိုင်ပါသေးတယ်အေလိယားပြောသူဒီတသက်ခံနိုင်သေးတယ်မြေကြီးဆွန့်နိုင်အောင်သာသနာပြုအောင်မြေကြီးဆွန့်တိုင်အောင်နှိုးထားမှုဖြစ်အောင်လို့ဘုရားရှင်ကပြောတယ်ဒီထဲမှာရှိတယ်ဘုရားရှင်တင့်ကောင်းကြီးပေးပါစေဘုရားရှင်ဝိညာဉ်တော်တင့်ပေါ်မှာဆင်းသက်ပါစေဘုရားရှင်ရဲ့ဗိသိက်ခြင်းတင့်ပေါ်မှာဆင်းသက်ပါစေအဲ့ဒီနိုင်ငံမှာတင့်နှိုးထားမှုဖြစ်အောင်ဘုရားရှင်အဲ့ဒီနိုင်ငံမှာတင့်ကိုအနန္တနဲ့တင့်ကိုအနန္တနဲ့တင့်အဖြစ်အကြီးတော်မှုဘုရားရှင်ကပြုလိုက်ပါဟာလေလုယာကိုရပါရှန္ဒရပါကိတာရပါဟာစန္ဒရပါယာဟာလေလုယာကျွန်တော်မျက်စိထဲမှာမြင်ရတယ်တရားဟောတဲ့သူတယောက်ဖြစ်တယ်တရားဟောတယ်ဘုရားရှင်အံ့ဩပဲသင်ကိုဒီနေ့စုကျေးစုပေးတယ်ဒါပေမဲ့သင်အားမရအောင်သင်နာမှာရှိတဲ့ဟာတွေသင်စိတ်တက်ကြသင်ကြည့်ပြီးညှိတွားတယ်စိတ်ညစ်နေတယ်ဒါပေမဲ့ဘုရားရှင်ကပြောတယ်မတေရတော့ဘူးမတေရတော့ဘူးမတေရတော့ဆက်လက်ရှင်သန်အောင်မယ်လို့ပြောတယ်တေလွန်တော်လဲရှင်လိုက်မယ်တေလူတော်အရာတွေကိုပြုတော်လို့ဘုရားသခင်ကပြောတယ်တေလူပြီဒါပေမဲ့လည်းဒီအရာတွေဘုရားငါပြန်ပြုစုမယ်လို့ပြောတယ်ဟာလေလုယာငါပြန်ပြုစုမယ်လို့ပြောတယ်အာမင်ဟာလေလုယာဘုရားရှင်ကိုယ်တော်ယေရှုတင်တယ်ရှိတဲ့အရာကိုယေရှုတော်ချီးမွမ်းပါရှိတဲ့အရာနှုတ်နဲ့ပြားရည်ကိုစီးတဲ့အတိုင်းပြည်ကိုယေရှုတော်ချီးမွမ်းပါဒီဘုရားသခင်ပေးမယ့်အရာကောင်းတယ်လို့မြင်ပါအာမင်โอเคကျွန်တော်နောက်ဆုံးတစ်ခုသွားရအောင်နောက်ဆုံးတစ်ခုကတော့ကမ္ဘာဦးကျမ်းအခန်းကြီး၈ကမ္ဘာဦးကျမ်းအခန်းကြီး၈အခန်းငယ်၁၁မှာ sorry 9မှာ၈လောက်ကနေဖတ်လိုက်မယ်နော်၈လောက်ကနေဖတ်လိုက်မယ်အခန်းကြီး၈အငယ်၈မှာတဖန်မြေမျက်နှာပေါ်မှာရေကုန်ဒီမကုန်ဒီကိုသိခြင်းကဂျိုးတကောင်ကိုလှုပ်ပြန်လေ၏မြေတပြင်လုံး၌ရေရှိသေးသောကြောင့်ဂျိုးသည်ခြေဖြင့်နင်း၍အမောဖြည့်စရာကိုမတွေ့သဖြင့်နောဤရှိရာတင်မောသို့ပြန်လာလေ၏နောဤဒီလည်းလက်ကိုဆန့်၍ဂျိုးကိုကင်ပြီးလင်မိမိနေရာတင်မောတဲ့သို့တွင်လေ၏နောဤဂျိုးငက်ကိုမျောနေတာဘာအတွက်လဲမြေကြီးပေါ်မှာရေလွှမ်းမိုးခြင်းပြီးပြီလားမပြီးဘူးလားသူသိချင်တယ်ကျွန်တော်လည်းဖျားသခင်ကိုအများနဲ့မေးတယ်ကိုတော့ COVID-19 ရဲ့ရိုက်ခတ်မှုကဘယ်လောက်ကြာမှလဲပြီးတော့မလားမပြီးသေးဘူးလားမေးတယ်ဂျိုးငက်ကိုမေးတယ်ဂျိုးငက်ကဝိညာဉ်တော်ဖြစ်တယ်တင်ဘွားမှာဒီ season COVID ကာလတိုင်းပြည်မှာကြုံတွေ့နေရတဲ့ပြဿနာအခက်အခဲကာလမှာဘယ်တော့ကြာမလဲဘယ်တော့ပြီးမလဲမေးစရာသူတယောက်တည်းရှိပါတယ်အဲ့ဒါတန်ရှင်သောဝိညာဉ်တော်ဘုရားဖြစ်တယ်။နောအီးရဲ့ဘဝမှာငါဒီရွေလွှမ်းမိုးတဲ့ကာလမှာငါ့ကိုလမ်းပြမှာဂျိုးငတ်ဖြစ်တယ်။ရေလွှမ်းမိုးခြင်းပြီးမလားမပြီးသေးဘူးလားသိနိုင်စီတာဂျိုးငတ်ပဲဖြစ်တယ်။အဲ့ဒါဂျိုးငတ်ကပြန်လာတော့ဂျိုးငတ်မှာအဖြေမရှိဘူး။ဂျိုးငတ်ကဘာမှမပါပဲပြန်လာတော့နောအီးကအဲ့ဒီဂျိုးငတ်ကိုသင်းမောတဲ့ကိုပြန်ထည့်တာတဲ့လက်တစ်ခါတစ်ခါမှာတန်ရှင်းသောဝိညာဉ်ကိုမိသာရဖွဲ့တဲ့ကကိုတော့စကားပြောပါတခုခုဘာလို့ရမလဲပြောပါဘာမပြောတဲ့အချိန်ရှိတယ်မဘာမှမပြောတဲ့အချိန်ဒီမှာ तू မရှိတာမဟုတ် तू တင်နေအတူရှိတယ်ပြောစရာမလိုသေးလို့ဖြစ်တယ်ပြောစရာစကားမလိုအပ်သေးဘူးဒါကြောင့်ဘုရားသခင်ကအသင်ကိုဘာမှမပြောသေးတာခါလီဘုရားသခင်ရဲ့ဖွင့်ပြချက်တွေသင်ကြားခြင်းနဲ့သင်မြင်ခြင်းနဲ့ဘာမှကြားရတဲ့နေ့ရက်တွေရှိတယ်ပြဿနာမရှိပါဘူးအရေးကြီးတာဂျိုးငတ်တင်နေအတူရှိဖို့ပဲနဲ့နောအီးကအခန်းငယ်30မှာတပံ9ရက်နေပြီးမှထိုဂျိုးကိုတင်မောတဲ့ကလွတ်ပြန်၏ဂျိုးငတ်နဲ့သူဘယ်နှစ်ရက်နေလဲ9ရက်ပြန်နေတယ်တင်မောကမဖျားအတန်မကြားတဲ့ကဂျိုးငတ်ကတင်ကိုဘာအဖြေမှမထူးတဲ့အခါရေလွှမ်းမိုးခြင်းပြီးပြီလားမပြီးဘူးလားတင်မသိရ
တဲ့အခါမှာအဲ့ဒီဂျုံငတ်နဲ့တဲ့အချင်းယူတတ်ဖို့အရင်ရေးကြည့်ခုနှစ်ရက်လောက်နော်အေးဟာတင်မောထဲမှာနေတယ်နော်အေးရဲ့ instruction ကကြီးအားစီရလာတာမဟုတ်နော်အေးရဲ့ direction ကဂျုံငတ်စီရလာတာတင်ဘဝရဲ့ direction ကဂျုံငတ်စီရလာဖို့လိုတယ်တင်ဘဝရဲ့ direction ကဝိညာဉ်တော်ဘုရားသံကလာဖို့လိုတယ်ဒီရေလွှမ်းမိုးခြင်းကာလရေလွှမ်းမိုးခြင်းကာလဘုရားကဒီနေ့မိုးရွာသွန်းမယ်အဲ့မိုးရွာသွန်းခြင်းနောက်မှာငါဘာလို့ဆက်လုပ်ရမလဲဒီရေတွေကဘလို့နေထားရှိတယ်ဘလို့အဆင့်ရောက်ပြီးတင်ဘဝရဲ့ direction นี่အကုန်လုံးကတန်ရှင်းသောဝိညာဉ်တော်ဘုရားထံကလာတာဖြစ်ပါစေတခါတခါမှ तू ဘာမှမပြောပြရင်လည်းတင်ဘဝမှာ तू နဲ့အချိန်ယူတတ်သောအတ္တဓာတ်ရှိပါစေအဲ့ဒါနဲ့ဂျိုးငတ်ကိုနောက်တစ်ချိန်ပြန်လွှတ်လိုက်တယ်အဲ့ဒါနဲ့ဂျိုးငတ်ကဘာကြိုက်ပြီးပြန်လာလဲဆိုတော့တန်လွင်အရွက်ကိုကြိုက်ပြီးပြန်လာတယ်ရေလွှမ်းမိုးခြင်းကတနစ်ကြာသွားတယ်ရေကတော့တောင်နေအပေါ်မှာရက်နေတာရက်ပေါင်း150ကြာတယ်9လကြာတယ်မိုးရွာတာကရက်40ဇက်တိုက်ရွာတယ်နက်နေရရေတွင်းဝတွေကိုဖွင့်လိုက်တယ်မြေကြီးအောက်မှာရှိတဲ့ရေတွေအကုန်လုံးပွင့်ထွက်ကုန်တယ်ကောင်းကင်မှာရှိတဲ့မိုးကရက်40ရွာချတယ်မြေကလာတဲ့ရေနဲ့အပေါ်ကလာတဲ့ရေနှစ်ခုလုံးတပြိုင်တည်းဝိုင်းစော်တယ်မြေကြီးတစ်ခုလုံးမခံနိုင်တော့ဘူးတစ်ပင်တွေမခံနိုင်တော့ဘူးရက်ပေါင်းများစွာရေလွှမ်းသွားတယ်ကဘာဦးချမ်းခန်းကြီးတက်အငယ်နှစ်မှာရေလွှမ်းမိုးခြင်းရှိတယ်အဲ့ဒီရေလွှမ်းမိုးခြင်းတော့မှာဖះအပင်တွေကိုပြန်ဖန်ဆင်းရတယ်။ဒါပေမဲ့ဖះချင်ရင်ဒီနေ့မှာအံ့ဩစရာကောင်းတယ်။ဒီရေလွှမ်းမိုးတဲ့ကာလမှာဂျိုးငှက်ကြိုက်လာတာတန်လွင်ရွက်ဖြစ်တယ်။တန်လွင်ဆိုတာဟာဘိတ်သိက်ခြင်းကိုပုံဆောင်တယ်။တန်လွင်တီးကနေပဲတန်လွင်စီလောက်တယ်။တန်လွင်စီကဘိတ်သိက်ခြင်းအတွက်အသုံးပြုတယ်။ဘိတ်သိက်တဲ့နေရာမှာအသုံးပြုတယ်။ဒါကြောင့်ရေလွှမ်းမိုးခြင်းမှာကြံတဲ့အရာတွေဒဏ်မခံနိုင်ပေမဲ့တန်လွင်ကတော့ခံနိုင်ရင်ရှိတယ်။တန်လွင်ကိုစိုက်ရင်တလားနလားစိုက်လို့မရဘူးတရက်နရက်မရဘူးကစုံရွက်လို့မဟုတ်ဘူးဟင်းနုံရွက်လို့မဟုတ်ဘူးဒီတန်လွင်ဟာနှစ်ပေါင်းထောင်ချီခံတဲ့ပင်ဖြစ်တယ်ဘုရားသခင်ကရေလွှမ်းမိုးခြင်းအလယ်မှာကြံတဲ့အရာတွေခံနိုင်ရင်မရှိပေမဲ့တန်ရှင်းသောဝိညာဉ်တော်ရဲ့ဘိတ်သိက်ခြင်းကတော့ခံနိုင်လိမ့်မယ်သင်ဟာဝိညာဉ်တော်နဲ့ပြည့်ဝရင်ဒီရေလွှမ်းမိုးခြင်းအလယ်မှာသင် survive ဖြစ်လိမ့်မယ်သင်ဒီတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝရင်သင်ဟာဒီရေလွှမ်းမိုးခြင်းအလယ်ကိုသင်ဟာအနိုင်ယူနိုင်လိမ့်မယ်ကျေလွန်မှုချင်းရက်တန်သွားတဲ့နေ့ရက်မှာတင့်ဘွားအသက်ပြန်စားနိုင်နေပြီ။ဘာလို့လဲဆိုတော့တင့်ဘွားမှာဘိတ်သိက်ခြင်းလိုအပ်တယ်။ဘိတ်သိက်ခြင်းတစ်မျိုးတည်းကပဲခံနိုင်ရင်ရှိတယ်။ဒီနေ့ကဘာကြီးရိုက်ခတ်တဲ့ crisis မှာဘိတ်သိက်ရှိတဲ့ယောသပ်ဘိတ်သိက်ရှိတဲ့အာဗြဟံဘိတ်သိက်ရှိတဲ့ဣဇက်ဘိတ်သိက်ရှိတဲ့ယာကုပ်ဘိတ်သိက်ရှိတဲ့အေလိယဘိတ်သိက်ရှိတဲ့အေလိရှေတို့ခံနိုင်ရင်ရှိခဲ့တယ်လို့ကြော်လွားနိုင်ခဲ့တယ်လို့အောင်မြင်နိုင်တယ်လို့ဒီအရာကြီးကိုရက်တန်ပြစ်နိုင်တယ်လို့ဘုရားသခင်ကဘိတ်သိက်ရှိတဲ့ညီကောင်တို့မှအားလုံးသင်ဟာဒီနေ့ရေလွှမ်းမိုးခြင်းကိုအဆုံးသတ်နိုင်ပါတယ်။နောက်ဆုံးနော်အေးကဂျိုးငတ်ကဘိတ်သိက်ခြင်းကိုယူလာပြီးတော့မှနော်အေးဘာသဘောပေါက်လဲဆိုတော့ရေလွှမ်းမိုးခြင်းပြီးပြီ။ရေလွှမ်းမိုးခြင်းပြီးပြီဆိုတဲ့သတင်းကဘာနဲ့သူသိလဲ။သူ့ရှိမှာဘိတ်သိက်ရောက်တဲ့နေ့မှာသူသိတယ်။သင်လက်ထဲကိုဘိတ်သိက်ရောက်လာတဲ့နေ့သင်သိသွားမှာဘာလဲဆိုတော့ခေါင်းပါတဲ့ကာလကုံဆုံးသွားပြီငါဘွားမှာ။ခေါင်းပါတဲ့နေ့ရက်တွေနဲ့ငါအသက်ရှင်စရာမလိုတော့ဘူး။ဒီနေ့မလုံလောက်မှုတွေနဲ့အသက်ရှင်စရာမလိုတော့ဘူး။ငါဒီရောင်အောင်မြင်နိုင်ပြီ။ဒီရောင်ငါကြော်လွားနိုင်ပြီ။ကြော်လွားရင် survive ဖြစ်ရုံပဲမဟုတ်ဘုရားအသင် survive ပဲဖြစ်နေတာမဟုတ်ဘုရားအသင် thrive ဖြစ်စေချင်တယ်။တင့်ကိုဘုရား overcome ဖြစ်စေချင်တယ်။ဘုရားအသင်ကိုရေလွှမ်းမိုးခြင်းမှာမိသားစု၈ယောက်ကြံခဲ့တာပဲဘုရားမဖြစ်စေချင်ဘူး။ရေလွှမ်းမိုးခြင်းကိုအနိုင်ယူခဲ့။ Law A ကရေလွှမ်းမိုးခြင်းကိုငါအဆုံးတတ်နိုင်ပြီဆိုတာဘေးအရာအဖြစ်သူသိတယ်ဆိုတော့တန်လွင်ရွတ်အဖြစ်သိတယ်။ဘိတ်သိက်ခြင်းအဖြစ်တင့်ရဲ့ရေလွှမ်းမိုးသောနေ့ရက်ကောင်းပါသောနေ့ရက်အစင်မပြေသောနေ့ရက်ကိုသင်ရက်တန့်နိုင်လိမ့်မယ်ပြောကြည့်အောင်ဘိတ်သိက်အားဖြစ်ပေငါဟာကောင်းပါသောနေ့ရက်ကိုရက်တန့်နိုင်တယ်အာမင်ဝန်ခံရအောင်ဝန်ခံရအောင်ဘိတ်သိက်အားဖြစ်ပေငါဟာကောင်းပါသောနေ့ရက်များကိုရက်တန့်နိုင်တယ်အာမင်သင်ရဲ့ကောင်းပါသောနေ့ရက်ဒီဘေးနေရာမှာရက်တန့်မယ်ဆိုတော့ဘိတ်သိက်ကိုမြင်သူရက်သွားလိမ့်မယ်အဲ့ဒီရေလွှမ်းမိုးခြင်းထဲမှာခံနိုင်ရင်ရှိတာဘိတ်သိက်ခြင်းဖြစ်တယ်အဲ့ဒီရေလွှမ်းမိုးခြင်းကိုရက်တန့်စေခဲ့တာဘိတ်သိက်ခြင်းပဲနော်ဤတမောတဲ့ကိုတန်လွင်ရက်ကရောက်လာတဲ့အချိန်တော့အေးရတိလိုက်ပြီတိလိုက်ပြီဒီဂျိုးငတ်ကိုသူတင်မောထဲမှာပြန်ထည့်ထားတယ်ဒါပေမဲ့နောက်တစ်ချိန်မှာတော့ခုနှစ်ရက်လောက်နေပြီးတဲ့အခါမှာတော့ဒီဂျိုးငတ်ကပြန်ထွက်သွားတယ်ပြန်မလာတော့ဘူးနော်အေးရလည်းသူပြန်မလာရင်လည်းငါလည်းတင်မောထဲမှာမနေတော့ငါလည်းအပြင်လိုက်မယ်ဆိုသူလည်းတင်မောအပြင်ထွက်သွားတယ်ဒီကပါလဲဆိုရင်ဘိတ်သိက်ခြင်းကတင်ဘဝရဲ့ရေလွှမ်းမိုးခြင်းကိုရပ်တန့်စေတယ်ဒီနေ့မှာယေရှုခရစ်တော်ကဘိတ်သိက်မရှိဘဲနဲ့တင်မောအပြင်မထွက်ပါနဲ့ဘိတ်သိက်မရှိဘဲနဲ့ယေရုရှလင်ကမထွက်ပါနဲ့ဘိတ်သိက်မရှိဘဲနဲ့ဘဝကိုအသက်မရှင်ပါနဲ့ဘိတ်သိက်ခြင်းနဲ့အသက်ရှင်ရအောင်ဘိတ်သိက်ခြင်းနဲ့သွားလာရအောင်ဘိတ်သိက်ခြင်းနဲ့စီးပွားလုပ်ပါဘိတ်သိက်ခြင်းနဲ့ဥဆောင်ပါ
ဘိတ်သိက်ချင်းနဲ့တာသနာလုပ်ပါဘိတ်သိက်ချင်းနဲ့အလုပ်လုပ်ပါဘိတ်သိက်ချင်းနဲ့ ministry အစပြုပါဘိတ်သိက်ချင်းနဲ့ပဲအသင်းတော်ကိုဦးဆောင်ပါဘိတ်သိက်ချင်းနဲ့ပဲဧဝံဂေလိသွားပါဘိတ်သိက်မပိုင်ယေရှုကမလုပ်ခိုင်းဘူးကျမ်းစာအထဲမှာယေရှုကသူ့လူတွေနဲ့အလုပ်လုပ်တဲ့အခါဒီလူတွေကိုဘာလုပ်ပေးလဲဆိုတော့အရင်ဘိတ်သိက်ပေးတယ်တိုင်းပြည်ကိုဦးဆောင်ဖို့အတွက်ဒါဝိဒ်ကိုအရင်ဘိတ်သိက်တယ်တိုင်းပြည်ကိုဦးဆောင်ဖို့အတွက်ရှောလုကိုအရင်ဘိတ်သိက်တယ်ဘိတ်သိက်ပြီးမှပဲဘုရားကဦးဆောင်ခိုင်းတယ်အသူ့ရဲ့အမှုတော်ကိုထမ်းဆောင်ဖို့ယေဘရဟိတ်ကိုဘိတ်သိက်တယ်ဘိတ်သိက်ပြီးမှပဲလှုပ်ခိုင်းတယ်ကျွန်တော်သင်ဘဝမှာမရှိမဖြစ်လို့နေတာတန်လွင်စီဖြစ်တဲ့ဘိတ်သိက်ခြင်းဖြစ်ပါတယ်တန်လွင်စီဖြစ်တဲ့ဘိတ်သိက်ခြင်းဖြစ်ပါတယ်အာမင်အဲ့ဒီဘိတ်သိက်ကိုနောအေးကဂျုံးငတ်စီကနေလက်ခံရရှိတဲ့အချိန်မှာဂျုံးငတ်ကနောအေးစီကိုအတင်းစာမယူလားဂျိုးငတ်ကနော်အေးစီကိုတခြားဟာကြီးမယူလားဂျိုးငတ်ကနော်အေးစီကိုတေချင်းကိုပုံဆောင်တဲ့တစ်ပင်တွေပျက်စီးနေတဲ့အခြားအရွက်တွေအများကြီးရှိမှာပဲကျွန်တော်ထင်တယ်နော်တစ်ပင်တစ်ရွက်တွေအပျက်စီးပုတ်ပြက်နေတာအများကြီးရှိမှာဒါပေမဲ့ဘုရားက fresh olive oil ကိုတည်လာပေးတယ် fresh anointing ကိုယူလာပေးတယ်ဒီအရွက်ကလေးကိုတည်လာပေးဒီအရွက်ကမညိုးနေဘူးတကယ်တော့ပျက်စီးပြီဆိုဒီအရွက်ကတစ်နှစ်တောင်ကြာပြီးညိုးပြီးခြောက်နေရမှာရေလည်းမရှိတော့ခြောက်နေရမှာဒါပေမဲ့ဒီအရွက်ကနော်အေးရှိကိုအရွက်အနေနဲ့ပဲရောက်လာတယ်ဆိုတော့ဒီအပင်ကအခုထိရှင်နေတော့ပဲရေလွမ်းမိုးခြင်းအလယ်မှာဘိတ်သိမ့်ခြင်းကပဲရှင်းသန်းနိုင်တယ်ရေလွမ်းမိုးခြင်းအလယ်မှာဘိတ်သိမ့်ခြင်းတစ်မျိုးတည်းပဲခံနိုင်ရင်ရှိတယ်ဆိုတော့တင်းကိုနားလဲစီချင်တာလေအားလုံးညှို့လွှမ်းသွားပြီဒါပေမဲ့ဘိတ်သိမ့်ခြင်းကရှင်းသန်းနေတော့ပဲဘိတ်သိမ့်ခြင်းအဲကြောင့်နော်အေးရှိကိုဘုရားဂျိုးငတ်ကဘာတည်လိုက်ပဲတန်ရှင်းသောဝိညာဉ်တော်ကဘိတ်သိမ့်ခြင်းကိုယူလာပေးတာနော်အေးကဒီဘိတ်သိမ့်လဲရလဲရအောင်ဘာဖြစ်လဲဆိုတော့ငါတင်းမောအပြင်ကိုထွက်ဖို့အတွက်ခွာရှိပြီအပြင်မှာဘိတ်သိမ့်ရှိသေးတဲ့တွင်အပြင်မှာတန်လွင်ပင်လေးအသက်ရှင်သေးတဲ့တွင်အပြင်မှာတန်လွင်စီရသေးတဲ့တွင်ငါဘဝမှာဘိတ်သိမ့်ရသေးတဲ့တွင်ငါမနှက်ဖြံလေးကိုငါရင်ဆိုင်နိုင်သေးတယ်သူ့ဘဝရဲ့မနှက်ဖြံသူကြည့်လိုက်တယ်ဂျိုးငတ်ကလက္ခဏာလေးလာပြတာတန်လွင်ရက်ကလေးကိုကြိုက်လိုက်တော့လာပေးသွားတယ်ဒိဗေကနော်အေးမကြောက်နဲ့အပြင်ထွက်လို့ရပြီအပြင်မှာတန်လွင်ပင်ရှိသေးတယ်အပြင်မှာတန်လွင်စီရှိသေးတယ်ဘာဖြစ်လို့လဲဆိုတော့ကျွန်ုပ်ဤခေါင်းကိုစီနဲ့လိမ့်တော်မူတယ်ကျွန်ုပ်ရဲ့ရန်သူတို့ရှေ့မှာကျွန်ုပ်ကိုစပွဲပြင်တာပဲကျွန်ုပ်ရဲ့ခွက်ဖလားရှန်လျက်ရှိဗိတ်သိမ့်ရှိရင်ခေါင်းပါတဲ့နေ့ရက်တွေကုန်တယ်သင်ဖျားစီနဲ့လိမ့်ကျင်တယ်ဝမ်းမြောက်ခြင်းစီနဲ့ဗိတ်သိမ့်ပြီးကျင်တယ်ဟာလေလုယာပြောကြအောင် I am anointed I am anointed ဟာလေလုယာဒီနေ့တန်ရှင်းသောဝိညာဉ်တော်ထံတခြားဟာမမျှော်နဲ့ပါနဲ့တန်လွင်ရက်ကိုကြိုက်လာပြီးပုံမျှော်နဲ့ပါတန်လွင်ဘိတ်သိက်ကိုပဲကြိုက်လာပြီးဘုသင်ကိုမျောလက်ပါဒီနေ့မှာသင်ဘဝမှာဘိတ်သိက်ချင်းစီးစင်းပါစေဘိတ်သိက်ချင်းစီးစင်းပါစေအားလုံးပဲလက်မြောက်ထားရအားလုံးလက်မြောက်ထားအောင်ဘုရားသခင်သူ့ရဲ့ဘိတ်သိက်ကိုသင်တို့ဘဝမှာစီးစင်းစေခြင်းနဲ့ဘိတ်သိက်ချင်းကိုသင်တို့ဘဝမှာစီးစင်းစေခြင်းနဲ့ Holy Spirit come